အလုံးမင်္ဂလာပါရှင်။ဘာမီကိုစတူဒီယိုနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေတို့ချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့တိန်လွာပုံရေးဆွဲဇာတ်လမ်းလေးရောတက်ဆက်ပေးမှာဖြစ်ပါတယ်။ညရဲ့ပိုင်းနဲ့ထဲမှာလှမ်းနေတဲ့ခြေလမ်းတွေဟာဘဝတစ်ခုရဲ့ရာသွင်းလို့ပဲ။ကျမသမတ်ရမလားမသိ။တကယ်ဆိုဒီလမ်းပေါ်မှာပန်းတွေမပွင့်သင့်ပါဘူး။ကျမရှောက်နေမိရဲ့လမ်းဟာတိန်စိတ်ပြီးမာဂျူရီမီးရောင်အောက်ကပလက်ဖောင်တကူဒီနေရာကိုညပြောင်ငှက်ချရလန်းလို့ခေါ်ကြတယ်။ကျမတို့ဒီလန်းကိုဒီနေရာစပြီးတော့ရှုပ်တဲ့နေလို့ဆိုရမှာပေါ့။တချို့တက်တိုင်အောင်မှာတည်လွင်နေတဲ့ဥစ္စာတွေနဲ့ကြော်ရှင်းလှပတဲ့မိကလေးတယောက်စောင်းနှစ်ယောက်စောင်းတွေ့နေရတယ်။ကတိယာလန်းပေါ်မှာမောင်းသွားနေတဲ့အငါကားတွေကိုပိုင်ကားနေရရဲနေတဲ့မိကလေးတွေမှာကားကိုထိုးရက်ပြီးတော့ဈေးကစားပြောနေရကိုကျမသတိပြုမိရယ်။ဒါရီယာညပန်းပွင့်တွေရဲ့တညတာစီးပွားရေးကျမတော့သူတို့ရဲ့တဘာဝကိုသိပြီးတော့အတွင်းကြကြမသိဘူးလေ။ဒီနေရာမှာဒီလိုဖြစ်စဉ်တွေဖြစ်တယ်ဆိုတာကူးမှသဘောပေါက်တယ်လို့ဖြစ်လာတာ။ကျမလက်ဖြားလေးအေးဆက်နေရယ်။ပြီးတော့မျက်နှာပေါ်မှာထွေးစက်ကလေးတွေထွက်လို့ကျမမျက်နှာတ िश ူးလေးနဲ့အသားတုပ်ပြီးတော့ကြိုးပိုးအိတ်ကလေးကိုပခုံးပေါ်ဖြုတ်ပြီးရှင်ဝယ်ပိုက်ထားမိလိုက်တယ်။ကျမရှောက်လိုက်တက်တိုင်တက်တိုင်စားလောက်အရောက်ကျမဘေးကိုကားတစ်စီးထိုးရန်လာတယ်။အရင်ကားနဲ့ဆိုရင်တော့တိန်းထောင်ကနန်းနေပါတန်တယ်။ကားစီးရကြရတော့မှဈေးအမြင့်ဆုံးမှရှိနေကားအမျိုးစားပဲဟဲ့နေုံနေကွာကျမအတန်ရှင်မကြည့်ပဲနဲ့ဆက်ရှောက်မယ်အပြုတန်ကိုကြားလိုက်ရတော့အသက်ရွယ်ခန့်မှန်းမိရဲ့အသက်50လောက်ရှိမယ်ထင်တယ်လူကြီးတယောက်တကယ်စိတ်ပြတ်ဖို့ကောင်းလိုက်တာလို့ကျမစိတ်ထဲတွေးလိုက်မိရဲ့ဒါပေမဲ့ကျမအတွက်တော့ဒီလိုလူတန်းစားရငွေရှာရတာအကောင်းဆုံးကုန်ချံတွေမဟုတ်လားစိတ်ထဲမှာဘလောက်ပဲယုံရှာစရာဖြစ်ပါစေကျမအလုပ်ကိုအပြည့်ပြည့်စုံလုပ်ဆောင်ရမယ်။အော်အင်ကယ်ပြောပါ။မင်းစကားလုံးနဲ့မညူးညံ့လိုက်တာကွာပြင်လိုက်ပါအောင်။နဝင်ချူခြင်းနဝင်ချူစေအနေထားရှိသေးရဲ့လေ။ကိုသဘောပေါက်ပြီ။မင်းနဲ့ဒီညအတွက်ကောက်ကွန်ပွဲလေးဖြစ်နိုင်မလား။စီမစစ်ရင်တော့ဖြစ်နိုင်ပါရဲ့။ကိုလောကမှာစိတ်ဆေးပြီးရဲ့စိတ်တဲ့သူယူရဲ့ကျုံလိုလိုဆော့မကစားဘူး။တိတ်ကောင်းတဲ့စကားလုံးပဲရှင်။ဒါဆိုကားပေါ်တက်ကိုဘေးမှာမင်းရဲ့အလောက်ခန်းစားပြီးတော့ဒီညအတွက်စိတ်ကူးရရင်မလို့ကို့နာမည်ဦးကျော်မှမောက်ခင်ဟုတ်ကဲ့ကျမနှင်းကြွေပါကိုကြီးတိန်လိုက်နာမည်လေးပဲကိုစည်းပွားရုပ်စိတ်ဝင်စားပြပြမယ်ကိုကြီးစည်းပွားရေးကကျမအတွက်ဘာမှအတော့မဝင်တာတိရောဘာတူးမှမဟုတ်လို့လဲမင်းနဲ့ဒီညဆက်ဆက်ရေးကောင်းမွန်ရင်ပတ်သက်သွားနိုင်တယ်လေကျမအတွက်စဉ်းစားလို့မရသေးပါဘူးရှင်ကျမနဲ့ကိုကြီးကတညတာလေးပဲကောက်ခုန်ကြတာပေါ့နော်ကောင်းပြီနှင်းကြွေကိုကတော့မင်းအလားနဲ့မင်းနာမည်လေးကိုမှတ်မိနေမှာပါကျေးဇူးတင်ပါတယ်ကိုရင်ဒါနဲ့ဘယ်ကိုသွားဖို့စဉ်းစားတာလဲကို့မှာတီးတဲ့အနားရွယ်အိမ်တွေကအများကြီးလေမင်းနဲ့အလိုက်ဖက်ဆောင်ကဘာလေးတစ်ခုသွားမှာပါမင်းစိတ်ချမ်းသာသွားမှာပါကွာတကယ်ကိုဖျားတပြီးတော့လိုက်ပါလာရတယ်ကိုကြီးရှေးမှာကားတနေရယ်ကားတစီးပြီးမှလူတယောက်ရက်ပြီးတော့ကျမတို့စီးလာတဲ့ကားကိုတားနေရယ်ရှင်မပေးဘဲမောင်းမှုစဉ်းစားပုံရပေမဲ့ရက်ထားတဲ့ကားလေးမှာတလန်းသွားလမ်းပေါ်မှာကံလည်းပြက်ပြီးရောရက်ထားတာကြောင့်မောင်းလာတဲ့ကားကိုလန်ပိတ်ထားတယ်လို့ဖြစ်နေတယ်။ဘာကိစ္စလဲကွာ။ဟိုကားတက်စီကုန်းသွားလို့အန်ကိစီကတက်စီနည်းနည်းများရမလားလို့။မရဘူးမင်းတို့ကားကိုဖေးထုတ်ချပေး။ကျွန်တော်တယောက်တည်းတွန်းလို့မရဘူးအန်ကေပါဝင်းကူညီပေါ့။တောက်လို့ကိုရှုံနေရပဲ။ကျမမှစိတ်မိတွန်းပြရမလား။နေနေမင်းကားရဲ့မှာနေထိုလူကြီးမကြည်မကြမ်းနဲ့ကားရဆင်သွားပြီးကံလည်းပိတ်နေတဲ့ကားကိုတွန်းပိတ်နေချိန်မှာတိုးငယ်ညာဦးကားနောက်တကားလောက်ဖွင့်လိုက်ညာဦးပြောတဲ့အတိုင်းကျမကားတကားလေးကိုဖွင့်ပေးလိုက်တာနဲ့ညာဦးကားနောက်ခံထဲဝင်ပြီးပုံနေလိုက်တယ်။တိတ်မကြာထိုလူကြီးပြန်ရောက်လာပြီးတော့ကားဆက်နိုးချိန်မှာခမရဖေကိုမောင်းမှုစိတ်ကိုထားလဲ။ဟင်မင်းငါကားရဘယ်လိုလုံးရောက်နေရလဲ။မင်းမနေနဲ့ရောက်နေအောင်တွေ့နေရပဲရောက်နေပြီလို့မှတ်။ပြပြလလဲဖြစ်ရင်တော့စက်ကြီးတောင်းတယ်လို့သဘောထားမယ်။ခက်ကြမ်းကြမ်းကတ်တွေရရင်တော့အနူကျန်းစီရဲ့ပဲဆိုရမှာပေါ့။ငါသဘောပေါက်သွားပြီ။မင်းတို့ခွင်းစင်ထားတဲ့အကွက်ကိုအခုလိုနားလည်လိုက်တာကောင်းပါရဲ့ထိုလူကြီးအိတ်ကထဲကတထောင်နဲ့ငွေဆက်ကူတစ်ထပ်ကိုကျမပြေကိုချပေးလိုက်တယ်ဦးကျော်မမောက်ခင်ခမည်းစရာဒီငွေလောက်ရောက်ဖို့ကြုံတီလို့အပန်းမခံဘူးမင်းကငါ့နာမည်ကိုတိနေတာ哦ခမည်းကိုရဆိုရင်အားလုံးကိုပြည့်ပြည့်စုံလေ့လာပြီးတော့မှဒီဥပကိုဆင်တာကျုပ်တို့ကအသေးစားရင်မဟုတ်ဘူးဒီနေ့ကုမ္ပဏီကငွေတွေကိုခမည်းမနှက်ဖြန်ဘယ်မှာထည့်ဖို့ယူလာပြီးတော့ကားနောက်ခံထဲမှာထည့်လာတာတိထားရလေစကားရင်တော့တဲ့အများကြီးပြောဖို့မကောင်းတော့ဘူးနော်တော်လေးပဲပြီးပါဒါတွေမလုပ်ပါနဲ့ကွာကျိုးတို့အခုယူသွားမယ့်ငွေတွေကခမည်းတော်တလားစားအောင်ရှာစရာမလိုပါဘူး
ညာဦးသူ့ခလုတ်တာကိုမောင်းဖြုတ်ပြလိုက်ပြီးထိုလူကြီးလည်းပြန်တိလိုက်တယ်။ကျုပ်လူမတက်ချင်ဘူးနော်ဒီလောက်ငွေလေးနဲ့ခမရအသက်ကိုမလဲချင်ဆန်နဲ့တော့တော့ပြီးပါမယ်ရော့ကျမထိုလူကြီးလက်ထက်ကတော့ယူပြီးတော့ကားရထားလိုက်တယ်။ကားတက်စီပြက်ချင်အောင်ဆောင်ပြီးကားတခဲ့တဲ့ကိုရက်လက်ထက်ကိုကားနောက်ဘုံတကားတော့ပြေးလိုက်တယ်။ကားပေါ်မှာညာဦးတယောက်အူကြောမမောက်ခင်ရောပါဇက်အဝိစီလက်ကျိုးတုတ်ပြီးတော့ကားရနေထွက်လာတယ်။အားလုံးပြင်လစ်ကြမယ်။ကျမတို့သုံးယောက်မှာရထားရဲ့ကားစီကိုခတ်တုတ်တုတ်ထွက်လာပြီးတော့လမ်းမှာကိုရဲ့ညီတို့ရဗမာစောင့်နေမှာလဲ။လမ်းဆုံးလက်ဖိတ်ဆိုင်မှာစောင့်နေမှာညာဦး။ဒီကောက်စီမှာဖုန်းပါတယ်မလား။လမ်းဆက်ပြီးတော့ခေါ်လိုက်ကွာ။ဒီကောက်ညာရင်းချင်းပြန်ပြီးတော့အပ်မယ်။လမ်းဆုံးမှာဆိုရင်ရဲရီပါရီကရှုပ်နေရ။အနေထားမကောင်းလာဘူး။မြို့ဦးစီဘက်ကစောင့်နေလို့ပြောလိုက်။ကိုရဲ့ဖုန်းနဲ့ညီထွေးကိုလမ်းမြော့ချိန်လိုက်တယ်။ညာဦးငွေရင်းနဲ့မှမဟုတ်ဘူးနော်။300လောက်တော့ရှိမယ်ထင်တယ်သူငယ်။ကျမဘဝမှာတခါမှမကြဘူးလေငွေကြေးပမာဏကြောင့်တကယ်အံ့အားသင့်မိတယ်။ကိစ္စပြရနဲ့ငါရီယန်ကောင်ကနေခဏခွာမယ်။သူငယ်နင်းအမေကိုမိခိုင်နဲ့ထားခဲ့လို့ဖြစ်မလား။မဖြစ်လဲထားခဲ့ရမှာပဲ။မင်းကဘယ်ကိုသွားဖို့စိတ်ကူထားလဲ။ချောင်းသာဘက်ကိုသွားမယ်။နင်းတကယ်ပြောလားညာဦး။တကယ်ပြောနေရပေါ့လူတော်တော်များပြောနေရဲ့ချောင်းတာကိုကျမစိတ်ကူနဲ့ယူတို့ခဲ့ရတာကြာပါပြီ TV ဗီဒီယိုကားရဲမှာတွေ့ရတဲ့ချောင်းတာကန်ချီကိုကျမအရန်သွားကျင်တယ်ကုတော့လက်တွေ့ကျမရောက်ရတော့မယ်ညီတွင်းနဲ့ချိန်ထားတဲ့မြို့ဥစီလေးမလန့်မကန့်မှာညီထွေးကိုတွေ့လိုက်ရပြီးတော့ကားပေါ်တင်ပြီးတော့ဆက်မောင်းလာတယ်ညာဦးမင်းကားနဲ့ဖုန်းဘလောက်နဲ့ငားလာလဲနှစ်သိန်းခွဲလေညာရပေါ့ကွာငါတို့တညာရဲသုံးတာပဲကားညီထွေးဈေးမဖြတ်နဲ့ကွာသူ့ဘက်ကကားတက်မို့ဖုန်းနှလုံးတက်မို့မနေဘူးလေဒီလောက်တော့ရတက်ပါတယ်ဟုတ်တယ်လေတကယ်လို့တခုခုဖြစ်သွားခဲ့ရင်သူ့ဘက်ကဆုံးရှုံးရမှာမနေဘူးကျမဝင်ပြောလိုက်တော့မှညီထွေးဘာမှမပြောတော့ဘဲနဲ့ငြိမ်သက်စွာလိုက်ပါလာတယ်ဘလို့ပဲဖြစ်ဖြစ်ကျမတို့လက်ဝဲမှာရောက်နေငွေတွေအတွက်ကျိနေစရာတော့ကောင်းပြီလေလူမန်းတိကြတဲ့ကဒီလောက်များပြားတဲ့ငွေတွေရောကျမမကင်တွေ့ဘူးအယိုးဆုံးပြောရရင်တော့ငင်းတော့မမြင်ဘူးလေငွေပမာဏပဲအကူဒီငွေနဲ့ကျမတို့ဘာဆက်လုပ်ကြမလဲကျမတို့ဘဝအတွက်ပြောင်းလဲလောက်တဲ့ငွေပမာဏလားဒီမှာမဟုတ်အစဉ်ပြေမှုတစ်ခုလောက်ပဲဖြစ်စေတဲ့ငွေလားဆိုတော့စုံဖြတ်ချက်တစ်ခုကိုခက်ခက်မှချလို့မရနိုင်ကားပေါ်မှာကျမတို့လေးယောက်လုံးအတွေးကိုစိနဲ့စကားမပြောဖြစ်ခဲ့ကြလူတယောက်ဘဝအတွက်ကင်ကျမစီမံရမှာရှင်တင်ခဲ့တာဆိုရင်တော့ကျမတို့ဘဝဖြစ်တည်မှုဟာအရင်ကကံကြမ္မာရက်ဆက်ခြင်းများစွာနဲ့မျက်နှာလိုက်မှုလို့ပဲဆိုခြင်းနဲ့စင်းရဲခြင်းရမွေးရပါအဖို့ဖြစ်နေကျမတို့လူလောကရဲ့ပို့ခဲ့လို့ပဲဆိုရမှာပေါ့အရင်ဆုံးကျမတို့နေရာရက်ကွက်လေးအကြောင်းပြပြခြင်းနဲ့ရှင်ကုန်တိုင်းဒေသရဲ့မြို့နယ်တွေမှာအခြေမဲ့အနေမဲ့တွေကရက်ကွက်ရဲ့မြေလို့အကွက်တွေမှာတဲလေးတွေစောက်ပြီးနေရင်နောက်သက်ဆိုင်ရာပြောင်းရွှေ့ခံရနေနိုင်ငံတော်ကမြို့ရစီမံကိန်းတခုတည်ဆောက်ပြီးတော့ကျူးကျော်အခြေအနေမဲ့နေထိုင်သူတွေအတွက်ရက်ကွက်လေးတခုပေါ်လာခဲ့တယ်ဒီထဲမှာကျမတို့မိသားစုလည်းပါဝင်ခဲ့ကြတယ်ကျမတို့ရက်ွက်လေးနာမည်ကိုပေးထားရလဲကြည်ရောချမ်းသာရဲ့ရက်ွက်နေထိုင်သူအားလုံးစီပွားရတော့လမ်းပေးစေးတဲ့ဘယံလက်သမားကျုံရကြပဲဆက်ကားသမားအောက်ခြေအလုပ်သမားတွေနေထိုင်ကြတဲ့ပါဝင်ခြင်းလေးတခုဒီထဲမှာတော့ကျမတို့မိသားစုအလုပ်အကိုင်မှာမေမေတော်ခင်မဦးမှာပုဂ္ဂလိကဇေယျမှာတန့်ရှင်ရေဖေဖေဦးခင်မျိုးချစ်ကဆက်ကားနေတယ်ကျမတို့မိသားစုချမ်းသာရဲ့ရက်ွက်ကိုပြောင်းတော့ကျမအသက်၅နှစ်ပြည့်နေနေလေသူများကလေးတွေလိုမူကျိုးစွာမျိုးမတက်ရတလို့ကျောင်းစာနဲ့ပတ်သက်ပြီးတော့ဖေဖေတောင်းယူလာပေးတဲ့သူငယ်ရဲမြမစာဖတ်စာလေးကိုဟိုအော်ဒီအော်နဲ့ပဲဖျက်သိမ်းခဲ့ရတာကျောင်းတက်ရမယ်ဆိုတော့မိဘနှစ်ပါးမေတ္တာစေတနာနဲ့သမီးရဲ့အနာဂတ်ကိုပညာအမွေပေးခြင်းပဲသူတို့ရက်တည်နေတဲ့ဘဝမှာတော့ကျမကိုကြောင်းထားဖို့အခက်ခဲများစွာရှိခဲ့ရတယ်ဒါမဲ့ကံကောင်းစွာနိုင်ငံတော်မှာတင်မနေပညာသင်ကြားရေးကြီးညာချက်နဲ့အခမဲ့ပညာသင်ကြားခွင့်ကိုရတော့မိဘနှစ်ပါးလုံးသူတို့ရင်ထဲကတမိအတွက်ဝမ်းနည်းမှုကြေကွဲမှုတစ်ခုကိုဖြေရောစေခဲ့ပါတယ်ကိုမျိုးချက်နိုင်ငံတော်ကအခမဲ့ပညာသင်ကြားပေးမယ်ဆိုတော့ကျမတို့တမိလေးကိုကြောင်းထားလို့ရပြီပေါ့နော်ငါတော့တိတ်ပြီးတော့မထင်ပါဘူးကွာရှင်းစကားကလည်းဘာမှမထင်တာလဲကျောင်းထဲမှာအခမဲ့ပညာသင်ကြားရမယ်လို့သတ်မှတ်ထားပေမဲ့ဖြတ်ပိုင်းမပေးရကောက်ခံဝေးရကျောင်းအစိမ့်ထက်တောင်များနေမလားပဲကိုမျိုးချစ်ရှင်ရလေခရဲ့အချင်းတွေကိုကိုတီသဘောမပေါက်သေးဘူးနော်အရင်လိုလှုပ်ချင်တိုင်းလှုပ်လို့မရတော့ဘူးတကူဖြစ်တာနဲ့ channel ရဲမှာ online ရောမယ်ဒီထက်မြင့်ကျင် internet တောင်မှတင်လို့ရတယ်ဟာငါမင်းမတည်ပြီးတော့ဟုတ်ပါလားမင်းတော်တော်လေးကိုလေ့လာထားတာကိုစေးရုံမှာပြောနေအောင်ကြားထားတာရှင့်
ဘလိုပဲဖြစ်ဖြစ်ပေါ့ကွာငါသမီးလေးတို့ပညာတတ်တယောက်ဖြစ်ဖို့လမ်းစားပေါ်လာပဲဆိုရမှာပေါ့ဒါနဲ့မင်းကြတဲ့အထင်မှာခလေးကြောက်တဲ့ရင်စန်းတဲ့ကိစ္စရောအစိုးရပြေးမယ်လို့မကြောက်လားမကြောက်ပါဘူးကိုမျိုးချစ်ရဲ့ကျမတို့မိဘတွေကဒီလောက်တော့လုပ်ပေးရမှာပေါ့ငါတတင်းတစ်ခုကြားသေးတယ်တချို့ကုမ္ပဏီတွေမှာသူတို့တတိယတွေကသူ့အလုပ်သမားတာသမီတွေကိုထောက်ပံ့မှုတွေပေးနေရတဲ့မင်းတို့စေးရုံမှာရောမရှိဘူးလားဘယ်အချိန်မှရှိမလဲတော့မသိဘူးခုတော့ဒီတက်တဲ့ကိုရောင်းလို့တော့မကြမိဘူးဘယ်ကြမလဲကွာမင်းကသူ့ရဲ့ဆွေမျိုးတွေမှာမဟုတ်တာပဲဒါတွေမပြောနဲ့တော့သမီးတို့ကြောင်းအပ်ဖို့အတွက်စီစဉ်ရောနိုင်ငံတော်ကလုပ်တဲ့မတင်မနေရပညာရေးစနစ်ကြောင့်ကျွန်မကြောင်းတက်ခဲ့ရတယ်ဒါကလည်းသူငယ်ရင်းကနေရှစ်တန်းအထိပဲနောက်ပိုင်းကဏ္ဍကိုမိဘနှစ်ပါလုံးကဘဝကြံ့ကြံ့အောက်ကနေရုန်းကန်ပြီးတော့ဆယ်တန်းကျောင်းတို့အထိပို့ပေးခဲ့ပြီမယ်ကျမဖခင်ကဒုတိယမြောက်ကကျမရက်ဆက်ချင်ရောလက်ဆောင်အဖြစ်ရခဲ့တယ်။ဖေဖေဆိုင်ကကိုလန်ကတစီယာဝင်တိုက်ပြီးတော့ဖေဖေဆုံးပါသွားခဲ့ရတယ်။ကျမဘဝအတွက်အကြီးမားဆုံးအင်အားတစ်ခုကုန်ခန်းသွားရလို့ပဲဆိုရမလို့ပဲ။ဒီဆုံးရှုံးခြင်းနောက်ွယ်မှာရလက်ကောင်တစ်ခုရလိုက်တယ်။ဒါကတော့ညီထွေးနဲ့ကိုရဲဆိုတဲ့ငယ်ချင်းတွေအောင်ရလိုက်တာပဲ။ညီထွေးမှာကျမနဲ့တအိမ်ကျော်မှနေပြီးတော့မိခင်မရှိတော့ပဲမိတွေနဲ့နေထိုင်ရသူ။ရှစ်တန်းကျောင်းသားဘဝတွေကကျောင်းထွက်ပြီးတော့ကားစပယ်ယာလိုက်နေသူ။မိတွေဖြစ်သူထောအေးမြင်ရတော့လောင်ကစားသမားဖျက်ရိုက်တာတော့ဝါဒနာအကြီးဆုံးဖခင်ဖြစ်သူဦးကြိုင်မောင်ကတစ္ဆက်တစ်ခုကဝိုင်းเสียရဆိုတော့ဝင်ငွေလေးရမစိုးကျမတို့ထက်စားရင်တော့စီးပွားရေးကောင်းတယ်လို့ဆိုရမှာပေါ့နောက်တစ်ယောက်ကကိုရဲအတော်အိမ်မှာကတ်နေပြီးရက်ွက်ထဲမှာရေထမ်းရောင်းနေသူမိဘရံငငယ်ကလေးဆုံးပါသွားပြီးအမေဖြစ်သူရဲ့အမအိမ်မှာနေခဲ့ရသူဦးလေးဖြစ်သူကန်ကြီးမောင်ကအရက်သမားအလုံးမမဲရမရှိကိုရဲလှုပ်ဆာနဲ့အတော်ဖြစ်သူကုံစင်းရောင်းရတဲ့ငွေပေါ်မှာခေါင်းမုတ်ဖြတ်ပြီးတော့စားတောင်းနေသူကိုရဲကတော့ငါးတန်းကြောင်းတော့ပွားတယ်ကပညာရေးဆုံးကန်းတိုင်သွားခဲ့တယ်တရက်ကွက်တဲ့အတူတူနေကြပေမဲ့ခင်မင်စင်းကတော့တိတ်မရှိခဲ့သလိုလမ်းမှာတွေ့ရင်တော့နှုတ်ဆက်တာမျိုးမရှိသူတွေဖြစ်ပေမဲ့အခင်မင်ဆုံးငွေချင်းတွေဖြစ်ကြအဖြစ်လေးကိုကန်ကြမဖန်တီးပေးခဲ့တယ်ကျမကအမေကကြောင်းဆက်တက်ဖို့ပြောပေမဲ့ကျမရဲ့မုံဆိုးမမိခင်ရှင်ဆိုင်နေရတဲ့ဘဝပေါ်မှာခံစားလို့မရတာကြောင့်ကြောင်းထွက်ပြီးတော့တဖက်ရက်ွက်တဲ့ဟာဖနက်လုတ်တဲ့ယုံမှာတနေ့တထောင်လောက်ပဲရတဲ့ဖနက်သေးကျူးတဲ့လုပ်ငန်းမှာဝင်လုပ်ခဲ့တယ်။ကျွမ်းကျင်သူမဟုတ်တော့နေစားလို့အခကိုပဲရခဲ့တာ။ကျွမ်းကျင်သွားရင်တော့ကိုလုတ်ကင်နိုင်တဲ့ဖနက်အရေးတွန်းနဲ့ရမှာဆိုတော့ကျမစူးစားပြီးလုပ်ခဲ့တာ။အခုတလားတော့ကြော်နေပြီ။ကျမဖဲကျူးသေးကျူးတဲ့အလုပ်မှာကျွမ်းကျင်အစဉ်ရောက်ပြီးဖြစ်လို့ပိုင်ရှင်ကဖနက်အရင်ရည်နဲ့လုတ်ကင်စေခဲ့ပြီးတော့အခုဆိုလို့ရှိရင်ကျမလုတ်အခတနေ့3000လောက်ရနေပြီမဲ့အိမ်ပြန်ချင်ရတော့နှုတ်ကြတတ်တယ်။ကျမနဲ့အတူတရက်ခွက်တယ်နဲ့မိမီဆွေမင်းကလေးအဖို့ရှိနေရမို့အိမ်ကိုပြန်ရတာစိုးရိမ်စရာမရှိ။ကျမတို့လမ်းတွေမှာမိကြောင့်တက်တိုင်တွေရှိပြီးလမ်းတွေကကောင်းပါတယ်။နိုင်ငံတော်ရဲ့အစီအစဉ်နဲ့လမ်းကောင်းလေးပေါ်မှာတွားနေရတာကျေးဇူးတင်ပါရဲ့။ကျမကြားဘူးခဲ့တဲ့မြို့တစ်စီမံခန့်ရက်ခွက်တွေဆိုရင်ရေမီလမ်းခီးတွားလာမှုပိုင်းတွေကအရင်ညံ့ပြီးတော့တကယ်ဒုက္ခတွေနဲ့ရောက်နေရတယ်လို့ကျမတို့ရက်ခွက်တစ်ကတော့အဲ့လိုဒုက္ခတွေမကြုံခဲ့ရ။ကြုံရတဲ့တစ်ခုကတော့ခီးသွားလာမှုပါပဲ။ကျမတို့ရက်ွက်ကနေတခြားတဲ့နေရာကိုသွားဖို့ကားလိုင်း3လိုင်းဆွဲပေးထားတယ်။လိုင်း3လိုင်းပေါင်းလို့တနေ့တာပြေးဆွဲနေကားအစီရေက6စီးရောင်မရှိ။ကားတစ်စီးနဲ့တစ်စီးကြမှာလဲ။နိုင်ဝက်တစ်နိုင်လောက်စောင့်ပြီးတော့သွားရတာ။အရေးပေါ်သွားရင်တော့အငါကားပဲစီးဖို့ပဲရှိတော့တယ်။မနက်ပိုင်း7လောက်ဆိုကားမရှိတော့ပဲ။တွေ့နေရတဲ့ကားတွေကကက်ဆိုင်သွားစရာရှိရနဲ့ကားပြက်တာနဲ့ကားဆီရပေါ်မလွယ်ညနေ၄နာရီနောက်ပိုင်းဆိုရင်ကားတွေကမြူရဲတက်ဖို့ဆိုတာကိုကားကိန်းမှာမေးအောင်မမေးရဘူးကားစပယ်ယာရဲ့မျက်နှာမှာချောနဲ့အော်တန်ကိုကြောက်နေရသေးတာဒါတကယ်ကိုမလွယ်လာတဲ့ကျမတို့ရက်ွက်သူရက်ွက်သားတွေကြုံတွေ့နေရတဲ့ဒုက္ခပါဒီလိုနဲ့ပဲကျမတို့ရဲ့ဘဝမှာဒုက္ခတွေကြားရပဲဒူသားပေတာကြနေခဲ့ပါပဲကြုံနေရတဲ့ကားအခက်အခဲကိုစောက်ဖွဲ့ပြီးတော့မပြောတော့ပါဘူးဒီနေ့ကျမတို့ဖနက်ဆက်ရောမှာအော်ရာပေးဆက်ရှိတာကြောင့်မိုးကျုပ်တဲ့ဒီလောက်ကင်ပေးနေရတယ်။အရင်နေ့ရက်ဆိုရင်မိုးချိုးစပြုတ်ပြီးဆိုတဲ့မိမြလန်ထိတ်ကလာပြီးတော့စောင့်နေတတ်တယ်။ဒီနေ့ဖြစ်ချင်တော့ကျမနဲ့အတူတူပြန်နေကြ။မိမီကလည်းနေမကောင်းလို့အလုပ်မစင်းသလိုမိမီကလည်းချေောက်ခောက်ထားတာကြောင့်ကျမကိုလာမချိုနိုင်။ကျမအလုပ်ပြရနဲ့အိမ်ကိုတွတ်တွတ်လေးပြန်လာတယ်။ကျမဘေးကိုစံကတည်းကထိုးဆိုင်လာပြီးတော့ကြီးလိုက်တဲ့အခါမှာကျမတို့အလုပ်ရောမျက်နှာချင်းဆိုင်ရာလူဖြစ်လေ။သူတယောက်တည်းမဟုတ်သူရဲ့ဆိုင်ကနောက်မှာလူနှစ်ယောက်ခွာစီပြီးတော့ပါလာတယ်။ထိုးလို့တွေ့ဘူးတာတော့ကြာပါပြီ။ကျမနောက်ကိုလိုက်နေရဲ့မော်ကြီးဆွဲအကောင်ပဲဖြစ်တယ်။မိဘတွေကတီရီမင်္ဂလာစေးမှာအုံးသီးတိုင်ဖွင့်ထားပြီးတော့စီးပွားရေးကောင်းသူတွေဖြစ်ကြတယ်။
မော်ရတော့ဘာအလုပ်ကင်မှမဲရမရှိပဲနဲ့မိဘငွေချင်းနဲ့ထင်ရဆိုင်နဲ့ရီးစားများတယ်ရှုပ်ပွေတယ်ရုပ်ရည်ပိုင်းကတော့မစိုးလာပါဘူးဒါပေမဲ့ကျမအတွက်ကတော့ဘာမှမဟုတ်တဲ့လူတယောက်သူ့ငယ်ပြန်တော့မလို့လားကိုလိုက်ပို့ပေးခြင်းနဲ့ရပါတယ်ကျမတို့ရက်ကွက်တဲ့ရောက်နေပြီပဲမင်းတို့ရက်ကွက်ကကောင်းနေတာအသိစိတ်ချတာမဟုတ်ဘူးဒူးဆိုင်သမားတွေကိုကမင်းအတွက်စိုးရင်လိုပါကွာစံကဲပေါ်တက်ပါကျမရှင်းစံကဲကိုမစီးဘူးမင်းတို့အန်တီရဲ့ရှေ့မှာနော်တွေ့လားတရံအောင်မှာမျက်နှာချင်းဆိုင်ထိုင်ပြီးတော့ကြားထိုးနေလူနှစ်ယောက်ကိုပြလိုက်တာဖြစ်လေရဲ့ထိုလူနှစ်ယောက်ကတော့ကျမတို့ဘက်ကိုတစ်ချက်လေးအောင်လှည့်မကြည့်ပဲသူတို့ပွဲပေါ်မှာပဲအာရုံစိုက်နေရတယ်။ဒါအောင်မော်ရအတုံးချပဲစိုက်ကြပေါ်တက်ခိုင်တာဖြစ်တယ်။အဲကျမနှာခေါင်နဲ့အရက်နှံကိုရလိုက်တယ်။ကိုစကားကနားဝင်စမ်းပါလားတက်စမ်းပါ။ရှင်ဒါဘာလို့တာလဲ။ကျမအတင်းယုံပေမဲ့မရ။လွတ်နော်ကျမအော်လိုက်ပါ။တော်တော်လုံးလေးရှင့်လို့လို့ခေါင်းထဲမှာတော့ထည့်မထားဘူး။မင်းလေးကနူးနူးလှလှလေးချစ်စကားပြောတာမကြိုက်ဘူးနဲ့တူတယ်ခက်တန်းတန်းမှချစ်တတ်မယ်နဲ့တူတယ်ကဲကြပါအောင်လို့ကျမအတန်လွန်လွန်လေးထွက်သွားတယ်လို့ကျမအတန်ကြောင့်ကြားထုတ်နဲ့နှစ်ယောက်စလုံးထလာကြတယ်အရှိန်နဲ့ခွေးဖို့ဟိုနှကောင်ကြည့်ပြီးထိန်းထားလိုက်ကျမစီလာကြတဲ့နှစ်ယောက်စလုံးပစိုးတူတူပြင်ပြီးဝင်လိုက်ကြတယ်ဟိတ်ကောင်မင်းသာဘာလုပ်တာလဲဘာလို့ရမလဲကွာကိုကြည့်သူစိတ်ကောက်လို့ရှော့နေရမဟုတ်ပါဘူးသူ့လိမ့်နေရပါဟဲ့ကောင်မောင်ငါတို့မြောင်းဝင်ရိုးစွန်ဟာနေရာရောက်လာတဲ့သူလို့ထင်နေလားဒီကွက်တွေကရိုးနေပြီမင်းသုံးငယ်အခုလွတ်လိုက်မင်းကငါ့ကိုအမိတ်ပြောင်းဆရာကြီးလားအရှိမောင်သူ့အကောင်အချက်ပေးလိုက်တယ်မင်းတို့ဘုရားရံပဲလုပ်မယ်ဆိုရင်တော့ငါတို့ဘက်ကဟန်ရေးပြတ်မှာတော့မဟုတ်ဘူးနော်လူကောင်ခန့်ညက်ညက်ဆိုပြီးရှော့တွေ့ရင်တော့မဟာနောင်တရသွားမယ်စကကြောအရှိရဲ့ကောင်ညီထွေးမှာလူကောင်သေးတဲ့လောက်ခြေလက်ကခတ်မြန်မြန်သူဘေးကကိုရဲစုသူကလည်းခက်ကြမ်းကြမ်းနဲ့တိုက်ရိုက်ခိုက်ကောင်းတာကြောင့်မော်ကြီးလည်းရုံနှစ်ယောက်စလုံးပေတရားလမ်းမပေါ်မှာဆန့်ဆန့်ရင်မောက်လေရဲ့မော်ကြီးကောင်းကောင်းသဘောပေါက်သွားပြီစံကဲပေါ်ပြန်တက်မယ်အပြုမော်ကြီးပြန်တော့မလို့လားကိုရဲနဲ့ညီထွေမင်းတို့ကလည်းပေါ်လာပြီပဲကွာမင်းတို့ဖုန်သမားနဲ့ဘာအကန့်မှမရှိဘူးကိုရဲနှစ်ယောက်တယောက်ဆိုတော့တိတ်မတရားရကြမယ်မင်းဆွဲမလားငါဆွဲရမလားညီထွေငါဒီကောင်ကန့်ကျင်နေရကြပြီဘယ်ရည်စက်ကြောင့်လဲမသိဘူးမင်းပေးဖန်နေကိုရဲ့မင်းတို့ငါ့ကိုထိရတယ် yes ကောင်တိုင်ပါနော်မင်းဆိုအကောင်ကမင်းကလေးတယောက်ကိုအတ္တမကျင်းမှုကြံတယ်ပြစ်မှုထက်ဆိုင်တော့ငါတို့ရိုက်မှုကဘာမှမပြောပါလောက်ပါဘူးကိုရဲ့မော်ကြီးအရှိတက်တက်မှာရက်လိုက်ပြီးတော့ကိုရဲ့စတိုက်ကိုထိုးနေရကြောင့်ကျမဝင်တားဖို့ပြင်လိုက်တယ်လက်လုံမဲ့တော်ပါတော့သုံးငယ်လှုပ်ပေးလက်ဆက်မှာဒီကောက်လက်တွေကဆေးရုံမရောက်နိုင်ပါဘူးမော်ကြီးတယောက်ကတရားလမ်းပေါ်မှာခေါင်းငှက်ဆက်ပြီးတော့လမ်းနဲ့ကာနေရတယ်တော်ပြီမင်းရရထွေးရတာငါတို့ရက်ွက်တယ်ရခွေးပင်ကိုရရတလောက်ကိုအရသာမရှိဘူးငါတွားလို့ရပြီလားမော်ကြီးသူ့ကောင်တွေကိုခေါ်တော့မယ်ပြုညီတွေးမော်ကြီးနောက်ကပ်ပြီးခုတ်ကိုဆွဲပြီးမော်ကြီးနေအောင်မင်းမညင်ကောင်းပါရဲ့နော်မင်းကောင်းထဲမှာတန်မိုးဆွဲတယ်လို့မှတ်ထားဒီနေ့ဒီချမ်းစပြီးတော့သုံးငယ်နဲ့ပတ်သက်လို့တကူကူဟန့်ပြင်တာနဲ့စိုးကျိုးများစွာရသွားစီရမယ်ကြားလားကြားပါတယ်မော်ကြီးစံကဲတော့မသိနိုင်တော့ပဲတွန်းပြီးထွက်သွားကြတယ်ကျေးဇူးတင်ပါတယ်။သုံးငယ်ဘာမှကျေးဇူးတင်ဆံမလို့ကိုရက်ကတူရက်ကတားရဲ့အတွက်ကျူးကျော်ဆော့ကားတာရင်းဆံပေးရမှာလောကရဲ့ကျင့်ဝတ်တစ်ခုပဲ။မဟုတ်ဘူးလားကိုရဲ့။တိမ့်မန်တဲ့စကားပေါ့ကွာ။ကဲသုံးငယ်အိမ်မဲပြန်ပါမလား။ဟုတ်။ကျမရက်ကွက်လန်လေးတိုင်းသုံးယောက်သားအတူတူရှောက်လာရင်။သုံးငယ်မင်းငါတို့နှစ်ယောက်ကိုတော့တိနေမှာပေါ့နော်။တိပါတယ်။ရှစ်တန်းတော့ရှေ့ကုန်းတော်ကိုထိုင်ခဲ့ကြတာပဲ။ဒါဆိုတော့မစိုးပါဘူးကွာရှင်းဆုံးပြောရရင်ငါတို့ကတော့မင်းကိုတိနေရကြပါပြီမင်းကတို့တွေပေါ်မှာဘာမှမပတ်သက်လို့မသိပေမဲ့မင်းကနှစ်ယောက်စလုံးကညှိနှိနေရလေငါတို့ပြောတဲ့စကားအထိပယ်ကိုသဘောမပေါက်ဘူးနဲ့တူတယ်ဟုတ်တယ်ကျမနားမရှင်းဘူးဒီလိုသုံးငယ်လွန်ခဲ့5နှစ်ကျော်လောက်ကတည်းကမင်းနဲ့ပတ်သက်ပြီးတော့စကားအများကြီးပြောဖြစ်ခဲ့တယ်မင်းကတကယ်ခင်မှုကောင်းတဲ့မင်းကလေးလို့သတ်မှတ်ခဲ့ကြတယ်ဒါပေမဲ့ငါရဲ့ခင်မင်းမှုတွေကမင်းအတွက်ဘာသာပြန်လဲမှမလိုလားရနဲ့ခင်မင်းကွင်းရဖို့မကြိုးစားခဲ့တာမင်းမမေလာတုံးငယ်မင်းတို့ငါတို့ဒီရကုတ်ကိုစရောက်တော့ကလေရေအခက်ခဲကြုံတော့ကမင်းနဲ့အတူရေခတ်ပေးခဲ့ရလေအော်အင်းညီတွေးစကားကြောင့်အတိတ်ကိုပြန်တွေးမိပေမဲ့တိတ်တော့ကောင်းကောင်းမမတ်မင်းကျမမမေလိုက်တာဒီရောကကျမအမေနဲ့တူရေသွားရွက်စင်ကောင်းလေးတယောက်ကျမတို့တာမီကိုရေဝါမျိုးခတ်ပေးရတော့ပဲမမေခဲ့တာလူပဲဖြစ်ဖြစ်ကျမပေါ်မှာအလေးထားသူရှိတာကိုကျမသိခွင့်ရတာကံကောင်းတယ်လို့ပဲဆိုရမှာပေါ့။သူငယ်
မင်းဒီအလုပ်ကိုအပြန်လမ်းကြောင်းကတိတ်မဟန်ဘူးနော်မော်ကြီးကမြေခွေးလိုကောင်မျိုးကောက်ကျင်နိုင်တယ်ကျမတကယ်ကိုကြောက်ရွံ့သွားမိတယ်ဘာလို့ရမယ်နော်မသိတော့ပဲတကူတော့ရှိတယ်ဥပဒေမဲ့အမဲရောက်နေမြင်မှမဟုတ်တာဒီကောင်ရန်ကကျင်နိုင်တော့မရပါဘူးပေါ်ဝတင်နေတော့ဘယ်လုပ်မလဲကွာမြေခွေးဆိုမှတော့ကောက်ကျစ်တဲ့အလုပ်တွေပဲလုပ်မှာပေါ့ကွာဒီလိုလုပ်ရင်ကောင်းမယ်သူငယ်မင်းငါတို့ညောက်ပေါ်မှာရှင်ကြည်မှုရှိမှဖြစ်မှာနော်အဲ့လေမင်းနဲ့ငါတို့ကဒီနေ့မှခင်မင်ခွင့်ရတာဆိုတော့ချက်ချင်းယုံမှုဆိုတော့တိတ်လွယ်တဲ့အလုပ်တော့မဟုတ်ပါဘူးဒီလိုမဟုတ်ပါဘူးကဲပါညီတို့ရမင်းအစီအစဉ်အရင်ဆုံးပြောလိုက်မင်းရောငါရောသူငယ်အလုပ်ပြန်ချင်ရောဖော်ရီကက်လုပ်ပေးဖို့ပဲဒါမှဟိုကောင်မကောင်းကြံတာတော့အနီးကပ်ကာကွယ်နိုင်မှာညီတို့နှစ်ယောက်လုံးတနေ့ရကြတော့တိတ်မဟန်ဘူးကွာငါမှအလုပ်တစ်ဖက်ရှိသေးတယ်ဟုတ်ပါတယ်မင်းမအားတဲ့နေ့ကြရင်ငါပေါ့ငါမအားတဲ့နေ့ကြရင်မင်းလေတခုတော့ရှိရဲ့နေအောင်လုံးမအားလို့တော့မရဘူးဘလို့လဲတူးငယ်ရောဘလို့သဘောရလဲကျမအတွက်အနေရကြတူးဝင်ရမှာတော့မဖြစ်စေလို့အဲ့ဒါကြောင့်ဟိုမော်ရကိုညီထွေးတို့ရံမွင်ဘလို့လောက်မလဲဒီတော့စိတ်မပူနဲ့မော်ကြီးဒီလောက်သွေးမရှိဘူးသူ့ဘေးကကောင်းနေလားငါ့လက်ဆောင်သဘောပေါက်တယ်ကျေးဇူးတင်ပါတယ်ရှင်မော်ကြီးဆိုရဲသူညီထွေးနဲ့ကိုရဲတို့တကယ်ပဲကြောက်ရွံ့ခဲ့ရလားဒါမှမဟုတ်တကူခုကြံ့နေရလားတော့မသိကျမနာအောင်မဆိုထားနဲ့လမ်းမှာတော့မတွေ့ရပါဘူးမော်ရီယန်နဲ့ကင်းကွာတယ်လို့ဖြစ်သွားပေမဲ့နောက်ထပ်တရင်ကပေါ်လာပြန်တယ်အဲ့ဒါတော့ကျမရဲ့အလုပ်ရုပ်ပါရှင်နဲ့ဘာတော်မှန်းမသိရဲ့ဖိုးချစ်စနိုးဆွေလိုပဲဖြစ်တယ်ကျမအလုပ်ကိုရောက်ပြီးစွာနဲ့အကြောင်းအမျိုးမျိုးပြပြီးတော့အနားမှာရစ်ဝဲနေရပထမတော့ကျမသဘောမပေါက်နောက်မှဘုံဝင်ရှင်းရှင်းပေါ်လာတာတော့ကျမနဲ့အတူလောက်ကနေတီဝီခင်ရတစ်ဆင့်စာပေးလိုက်တာဖြစ်တယ်ကျမညင်းပြီမဲ့တီဝီခင်ရအတင်းမဲ့ကျမဆွေးချင်းလေးကိုထည့်ပေးရကြောင်းပါလာခဲ့ရတယ်။ကျမအလုပ်စဉ်တော့ညီထွေးနဲ့ကိုရဲတို့စောင့်နေကြနေရမှာအသင့်တွေ့လာရတယ်။ညီထွေးနဲ့ကိုရဲနင်တို့ပြောစရာရှိရဲ့။ကျမအကြောင်းစုံဖွင့်ပြပြလိုက်တယ်။ကျမကိုပေးလိုက်တဲ့စာပါထုတ်ပေးရကြောင်းဖတ်လိုက်ပြီးရနော်။နင်အချိန်ရလား။လမ်းထိပ်ကလက်ဖိတ်စာမှာခဏထိုင်အောင်ပြီးမှဒီအကြောင်းစဉ်းစားကြမယ်။ကောင်းသားပဲ။စိုင်လေးနဲ့ဝင်ခဲ့ကြပြီးရောမှာဒီကိစ္စကမရိုးသားဘူး။အမောင်ပြောကပါနေရဖိုးချစ်စနိုးဆွဲကောင်ကကြမပြေငကြအသက်က30နာကတ်နေပြီအခုဒီခလေးတွေနဲ့စောလိုက်စားလိုက်နဲ့ပြောချင်ရပြောနေရတုံးငယ်ရေးထားတဲ့စာကိုကြည့်ကြွေးလောက်တယ်ဟာဟုတ်တယ်ဖိုးချစ်စနိုးဆွဲကောင်ကဒီလိုလက်ရေးနဲ့စာရေးဝင်ပြောနေစာတကြောင်းတော့ဖြောင်းရေးတတ်တာမဟုတ်ဘူးဒါထောင်ချောက်တစ်ခုပဲကွာဟိုကောင်မော်ကြီးလက်ချက်ဖြစ်နိုင်တယ်ဖိုးချစ်စနိုးမြောက်ခိုင်းတာပဲဖြစ်လိမ့်မယ်မော်ရီဆိုတဲ့ကောင်မှနောက်ထပ်ရွေးချက်တစ်ခုခုတော့ရှိရမယ်။ဒီကောင်ဘာတွေကြံလဲဆိုတာမသိနိုင်ပါပဲ။နင်းအတွက်မကောင်းတာတော့သိကြတယ်သူငယ်။မတို့ဘက်ကဆက်ဆောင်ကြည့်ဖို့ပဲကြံတော့တယ်။အော်သူငယ်နင်းမင်းကျမကြီးမကောင်းဆို။ဟုတ်တယ်ဟာ။စေကံပြနေရတာမတက်တာ哦။နာတာရှိယောဂါကြီးလို့ဖြစ်နေရ။စေယုံပြကြည့်ပါလား။ကိုရဲရပါဇက်ကပြောရလွယ်တယ်။စေယုံတင်တယ်ဆိုတာလွယ်ရမဟုတ်ဘူး။ညီတွေအခုစေယုံနေမှာစေခါမဲ့ကုသမှုရှိနေတယ်လို့တခြားစေတနာနဲ့ကုသမှုတွေအောင်လုပ်နေပြီကွာကိုရဲ့မင်းပြောသလောက်ကြီးတော့မဟုတ်သေးပါဘူးစေယုံတန်ကုန်တင်းသလောက်တော့ကုန်သေးတယ်ဘလို့ပဲဖြစ်ဖြစ်ပေါ့ကွာစေယုံရောက်ပြီးမှနှုတ်ကိစ္စကိုဆက်ပြီးရရှင်းတာပေါ့ဒီတိုင်းအိမ်မှာစက်ကုတ်နဲ့ငွေကုန်နာလွယ်ပြီးတော့ဘာမှမထူကြဘူးသူငယ်ဘလို့သဘောရလဲဟာမပြောတတ်ဘူးကွာနင်တို့ကောင်းတယ်လို့ပဲစီစဉ်ပေးကြပါကိုရဲ့မင်းမငွေဘယ်လောက်ရှိလဲအဲ2000နီးပါးလောက်တော့ရှိတယ်။ဒါဆိုအဆင်ပြေနိုင်တယ်။ငါမှ3000လောက်စုထားတာရှိတယ်။တုံးငယ်ဒီနေ့တော့အချိန်မရတော့ဘူး။မနေ့ပြန်ကြရင်စေးရုပ်တင်ဖို့ပြင်ထားလိုက်။တုံးငယ်နင်ဘာမှဆက်မနေနဲ့တော့နော်။ငါတို့တွေကအရင်နည်းစုပ်တငယ်ချင်းတွေလို့တိထားလိုက်စမ်းပါ။ကျမရင်ထဲမှာအတန်းအဆမဲ့ခင်စားမိရဲ့။ဖျားသခင်စီကတငယ်ချင်းကောင်းနှစ်ယောက်ကိုလက်ဆောင်ပေးလိုက်တာလားလို့ထင်မိလိုက်တယ်။ကျမတို့လက်ဖိတ်ဆန်အထွတ်တော်မောင်စပြုနေပြီ။မမေကတော့ကျမကိုညီထွေးနဲ့ကိုရဲတို့စောက်ရှောက်ပေးတာသိထားတယ်လို့စိတ်ချယုံကြည်ရကြအိမ်မားပဲစောင့်နေရတယ်။ဆိုင်ကနေကျမတို့ရက်ကွက်စီကိုတွားရလန်လေးမှာကားကိနဲ့ဝင်ရကြလူကခက်ရှင်ရှင်စမှုစုံထုတ်ရှမ်းစတာဂျီကားတစီကျမတို့ကြော်တက်ပြီးတော့ထိုးရက်လိုက်တယ်။ကားပေါ်ဆင်းလာသူ၅ယောက်ထဲမှာတကယ်တူးဆဲလောကမှာနာမည်ကြီးတယ်လို့လည်းရဲစဲရဲလူမှကျင်မအောင်တွေ့လာရတယ်။ညီထွေးရောကိုရဲပါကျင်မောင်နဲ့အတူအမောင်လောကရဲ့မှာဖြတ်တန်းဖို့တော့ကောင်းကောင်းသိထားကြတယ်။ကိုကျင်မကိစ္စရှိလို့လားကိစ္စမရှိဘဲနဲ့မင်းတို့ကာရဝလာပြည့်ရလို့ထင်နေလားမင်းတို့ညောင်းနဲ့ဆွေးနွေးကျင်နေစကားအများကြီးမပြောချင်ဘူး
မင်းတို့နှစ်ယောက်စလုံးဒီမင်းကလေးပြရနဲ့ကို့အသေးစိတ်နဲ့ကိုခွာမလားငါခွာပြရမလားကိုတင်မစိတ်မကောင်းကျွန်တော်တောင်းပန်ပါတယ်ကိုကိစ္စမှာခမည်းဝင်မပါပါနဲ့လားဘာကမင်းမျိုးစကားကိုနားထောင်ရတာစက်ပြီးကောက်ွယ်မဲ့သဘောပေါ့ကျွန်တော်မှရွေးစရာမရှိလို့ပါမင်းတို့မရွေးတဲ့ငါရွေးပြရမှာပေါ့ကျင်းမောင်သူ့ကောင်တွေလက်ဖြောက်တီးပြီးအချက်ပြလိုက်တာနဲ့လက်ရင်လှတဲ့လူမိုက်လေးယောက်တမျောင်ထုတ်ကိုစီနဲ့ဝင်တိုက်ခိုက်တော့တယ်သူငယ်ပြန်နေတော့ကျမောင်နောက်ဆုတ်ခိုင်းပြီးရောညီထွေးနဲ့ကိုရဲ့လူမိုက်လေးယောက်နဲ့တိုက်ခတ်ပြီးမဲ့အခြေအနေရမကောင်းကျမလှမ်းအောင်မယ်ပြုကျမပါးစပ်ကိုကျင်းမောင်အတင်းပိတ်ပြီးရောကားပေါ်တင်မှုဆွဲခေါ်လာတယ်စံကတစည်းမီးထိုးမောင်းလာပြီကျမတို့နေရာမှာထိုးရက်သွားတယ်ညဘက်ရှူတင်ရိုက်နေရတော့မဟုတ်ပါဘူးနော်မင်းဘာကောင်းမှုလူစွာလုပ်ချင်တာလဲငါတို့ကိစ္စငါတို့ရှင်းနေရသွေးထွက်တန်ရုံမဖြစ်ချင်စံကဘော်ပြန်တက်ပြီးလစ်တော့ခမည်းအတန်ကိုကြားရတာဗီဒီယိုဆက်လက်တွေကနေစားလူချက်တွေပြောတဲ့အရှင်ပဲကွာကြည့်ရတာကတွင်းမတွေ့ဘူးကျမတို့အတွက်ကဲတင်ရှင်တယောက်ကိုတွေးလိုက်ပြီလို့ထင်မိရယ်စံကမီးအောင်ထဲမှာထိုးလူပုံတံတောင်တွေ့နေရပဲမယ်မျက်နှာတော့တက်တက်ကွက်ကွက်မတွေ့ရသေးပြီစံကစီအုတ်ထုတ်ကိုမချွတ်ပဲဆောင်းတာကြောင့်မျက်နှာအောင်မတွေ့ရ။ကျင်းမောင်ကသူ့အကောင်တွေကိုဆက်ရှင်မှုအချက်ပြလိုက်တယ်။ညီရဲနဲ့ကိုရဲတို့တတ်ခတ်နိုင်ပေမဲ့ဒီတခါတော့ကျင်းမောင်သပိရဲ့တတ်ခတ်မှုမှာထိုလူရဲ့ခြေရောက်လက်တတောင်အောင်မှာလေးအောင်လုံးလှုပ်တောင်းမလုံနိုင်တော့ပဲ။ကျင်းမောင်မှကျန်တော့တယ်။ကျင်းမောင်အခြေအနေသဘောပေါက်ပေမဲ့သူ့ရဲ့လူမိုက်တိုက်ခါအတွက်ကြောက်ဟန်မပြပဲခါးကြတမျောင်ထုတ်လိုက်ပြီးတော့ငါးတမျောင်ကလူသွေးတောက်ရာများနေရောသူရဲ့အရာတော့ကောင်းကောင်းသိနေပြီကွာဟုတ်ရဲ့လားခမညာတမျောင်ကဒီတစ်ခါတောက်ချင်တဲ့သူရခမညာသူပဲကျင်းမောင်ထိုးလူစကားမဆုံးခင်မှာတမျောင်ကိုကန်တွယ်ပြီးတော့တတ်ခိုက်တယ်ဒါပေမဲ့ထိုးလူကိုတော့မသိတမျောင်လှလပမှုရံပြီးဝင်ထိုးလိုက်တာနဲ့ကျင်းမောင်လက်ထဲကတမျောင်တခြားတမျောင်လွင့်ဆင်သွားပြီးကျင်းမောင်လက်ကိုပပနာနာစုပ်ကန်ထားလိုက်တယ်ကျမမျက်စိရှိမှတယ်ကျင်းမောင်လက်ကိုချိုးပြစ်လိုက်တယ်ထိုလူမအေးဆက်ဆက်စကားလုံးတွေနဲ့တကယ်ရက်ဆက်တဲ့သူလို့ထင်မိတယ်။အခုကြည့်ပါဦး။လူမိုက်ကျင်မောင်ကြက်ကလေးငှက်ကလေးလိုသဘောထားပြီးတော့လက်နှစ်ဖက်စလုံးချိုးပြစ်လိုက်ပြီ။ဟဲ့ကောင်တွေမင်းတို့ဆရာပြန်ခေါ်သွားတော့ကျင်မောင်ဘေးဘက်ကဆွဲပြီးကားပေါ်တင်မယ်အပြုခဏနေကြအောင်ဒီကောင်မင်းတို့ပြန်မယူနဲ့အောင်ငါတို့အရင်အုံပြီးလို့ရှိရင်ပြန်အကြောင်းကြားလိုက်မယ်။ဟုတ်ကဲ့ပါ။မင်းကလေးမင်းတငယ်ချင်းတို့ကားပေါ်တင်ရအောင်။သူတို့အချင်းတို့ကြည့်ပြီးတော့စေးရုံခေါ်သွားရမယ်။ထိုလူပြောမှာပဲညီထွေးနဲ့ကိုရဲကိုနှစ်ယောက်စလုံးအယုတ်ကျိုးပြတ်တယ်လို့ဖြစ်နေပြီ။ညီထွေးနဲ့ကိုရဲကားပေါ်ရောက်တာနဲ့ထိုလူကားဆန်နိုးပြီးတော့မောင်းထွက်လာတယ်။စေးုံရောင်ငါပြောခန့်တယ်လို့ပဲပြောနော်။ကျမောင်လူရန်ကားရဲ့နှောက်ရက်တာကိုသူတို့ကဝင်ကူရင်အယိုက်ခံရတယ်လို့ပြော။ဟိုကိုကျမောင်ထည့်ပြောရမလား။ပြောမနေပါနဲ့တော့ကွာ။ဒီကောင်ကဒုက္ခိတဘဝနဲ့ကုံဆုံးသွားမှာပါ။ရှင်သူ့လက်တွေကပြန်မကောင်းနိုင်တော့ဘူးလား။ငါးနှစ်၆နှစ်လောက်တော့အကောင်းပြတ်ဖြစ်ဖို့မလွယ်ဘူး။တယုတ်အယူအစစ်ဖြုတ်တဲ့နေတိုင်းငါလှုပ်ပေးလိုက်တာကျမကသူ့မျက်နှာကိုလမ်းဘေးတက်တိုင်မရောက်နိုင်နဲ့ကြည့်မိလိုက်တယ်မျက်ခုံးကောင်းကောင်းနှာရည်ပေါ်ပေါ်နဲ့ယောက်ျားဆန်တဲ့မျက်နှာပိုင်ရှင်တရားသူ့ရဲ့အတွင်ဟာတကယ်ကိုတည်ငြိမ်စွာလောက်ကင်တဲ့လူပဲကျမထို့ကြောင့်တွေးမဆုံးခင်မှာပဲကားလေးကစေးရုံဝင်နေဝင်လာပြီးအရေးပေါ်ဌာနမှာလူအပ်တာတွေကိုထိုးလူကိုယ်တိုင်လိုက်ပြီးတော့လောက်ကင်ပေးတယ်ကျမထိုးလူပြီးမှကပ်ပါပြီကိုရဲနဲ့ညီတူတို့ကတင်နာကိုရောက်တော့ကျမနဲ့ထို့လို့ကတင်ပေးမှထားလိုက်ကြတယ်။ညီတွေကတော့တတိယအောင်မရသေး။ကိုရဲကတော့စကားပြောနိုင်တယ်။ကျေးဇူးတင်ပါတယ်ဗျာ။ကျွန်တော်တို့အခုလိုဖြစ်နေချိန်မှာဝင်ကူညီတာ ਉਹ ပါ။ဒါဆိုရင်တော့ခမရတို့မာနေပြီ။ကျိုးကကျင်းမောင်ကိုလိုက်ရှာနေရတူ။ရှင်နဲ့ဘာပြဿနာရှိလို့လဲ။ကျုံနဲ့ကတော့မရှိခဲ့ပါဘူး။ကျင်းမောင်ဒူးဆိုင်လောကမှာထင်တိုင်းကျင်းနေတဲ့တဲ့င်းကြောင့်တမင်ရှာပြီးတော့အဆွဲချိုးကျင်နေဟာအခုတော့မင်းတို့ပွဲမှာဆုံးလိုက်ရတော့စင်ပြေးသွားတာပေါ့။ငါလူတစ်မျိုးလောကီမှာလူလူချင်းအနိုင်ကျင့်တဲ့သူဆိုရင်ယုံမုန်းတယ်အဲ့ဒါကြောင့်ကျင်မောင်လိုက်ပြီးတော့ရှင်းကျင်နေရအခုလန်းကြုံသွားတာကဲပါလေဒီအကြောင်းတွေပြောနေလို့တိတ်ထူတာမှမဟုတ်တာငါမင်းတို့အတွက်ဘာဆက်ပြီးတော့ကူညီရမလဲရပါတယ်ဒီလောက်ကူညီအောင်အရင်ကျေးဇူးတင်ပါတယ်ဒါဆိုငါ့ကိုတောင်းခွင့်ပြုရောအော်မင်းကလေးရောလူရမရယူထားလိုက်ကျမလက်ထဲကိုငွေစက်ကူတစ်တက်ပေးလိုက်တာကြောင့်အံ့အားတင်သွားတယ်ယူထားလိုက်မှာစေးရုံမှာလူရမယ်ကငွေလေးရှိမှဖြစ်ပါလေ။ငွေစက်ကူတစ်ထပ်ထိုးပေးပြီးတော့ကြောခိုင်းထွက်သွားလေ။ကိုရဲနဲ့ကျမတယောက်မျက်နှာကိုတယောက်ကြည့်ပြီးတော့မယုံနိုင်စရာကောင်းတဲ့လူနဲ့ဆုံလိုက်ရပြီဖြစ်တယ်။တိုးငယ်နင်သူနဲ့ဆုံဘူးလား။ဟင်းအင်းဒါပထမဦးဆုံးပဲ။အံအောင်တော့ကောင်းတယ်နော်။ဒီလူငါတို့ဆက်ဆံပေါ်ကတည်ရင်းနည်းပုံပေါက်တယ်။ဟုတ်တယ်။ဒီလူမျိုးလုံးတွေကလည်းငါတို့နဲ့အရင်ရင်းနှီးတည်တယ်လို့ပဲဟာ။ကျမနဲ့ကိုရဲ့စကားပြောနေတော့ညီထွေးတတိယလာတာကြောင့်ပြောလက်ဆစကားကိုရက်ပြီး
ညီတွေးကတင်ဘက်ကိုကူးလိုက်ကြတော့တယ်ကိုရဲနဲ့ညီတွေးစေးရုံကပြန်ဆင်းနေတဲ့ထိုးလို့တစ်ခါမှပြန်မတွေ့ရတော့ဘူးဒါပေမဲ့ကျမတို့အတွက်ကတော့ထိုးလို့မေ့ပြောက်သွားခြင်းမရှိစကားဝိုင်းထဲမှာထိုးလို့ရဲ့ကျေးဇူးအမြဲတမ်းပြောပြတယ်ကျင်းမောက်ကိစ္စပြီးသွားကြတဲ့အခါနှုတ်ဆက်တွေဇလံဖြစ်တဲ့ဖိုးချစ်စနုရဲ့ရှိတူလာမှုကပို့ပြီးတော့အပြင်းလာတယ်ဖိုးချစ်စနုမိဘတွေကကျမမိခင်စေးဝါးကူဖို့အတွက်ငွေကြေးတို့ကျမမသိအောင်ကူညီပြီးအကျွေးပုံစံမျိုးလုပ်ထားကြတယ်။သူငယ်ဘာလဲညီထွေနင်းနဲ့ငါတို့ကြမှာဘာမှထိန်ချက်စရာမရှိသေးဘူးနော်။နင်းနဲ့ဖိုးချစ်စံတို့ဒီလာရဲမှာလက်ထပ်မယ်ဆိုအောင်တရော့ကလုံးသိနေပြီ။ကိုရဲပြောတဲ့စကားကြောင့်ကျမနာရဲမှာမယုံနိုင်အောင်ဖြစ်သွားရတယ်။နင်းမြန်နေကိုဘာမှမပြောပြအောင်လား။ဟင်အင်းဘာဖြစ်နေပြီလဲဟာ။ငါယူတော်ယူကျင်တယ်ကြားရတဲ့တင်ရတော့တတော်မကောင်းတော့ငယ်နင်းအမေကိုဖိုးချစ်စံတို့မိဘတွေကစေကူဘုံဝေချီရဲ့အမေပြောတော့သူညမတယောက်ကစေကူပေးရလို့ပြောတယ်တခုခုတော့တေချာပေါက်လွဲနေပြီအင်းအမေသူ့မှာညမတယောက်ရှိရယ်ဆိုတော့ပြောဘူးရဲ့တခါမှငါမတွေ့ဘူးဟိုရက်တွေကအင်ဟိုလာတယ်ဆိုတော့အမေပြောတယ်ဖိုးချစ်စံတို့မိဘတွေအင်ဟိုလာတော့တခါမှမပြောဘူးဘေးအိမ်တွေကလည်းမပြောပါဘူးငါတို့လည်းရက်ွက်တယ်မှာတည်င်းပေါင်းဆောင်ကြားနေရတဲ့သူတွေပဲဖိုးချစ်စနုံမိပါတွေငါတို့ရက်ွက်ကိုအဝင်ထွက်လို့တာမကြားရပဲကူးလို့တည်င်းထွက်လို့နင့်ကိုမတင်တာဖြစ်နေရတုံးငယ်နင့်အမေကိုမေးချင်ရင်အဖြေတကူထွက်လာမှာပါမင်းကိုမေးရမယ့်ကိစ္စပဲနုံညောက်ပါလိုက်ခဲ့ဟာပိုးပြောရှင်းသွားတာပေါ့ကျမအတင်းခေါ်တာကြောင့်ညီတွင်းနဲ့ကိုရဲတို့ပါလာခဲ့ကြတယ်ကျမတို့အင်းရှိမှာကားတစ်စီးရထားတာကိုတွေ့လိုက်ရတယ်ဒါထူးခြားမှုတစ်ခုပဲအိမ်ချမ်းမအနာရောက်တော့အိမ်နဲ့လှမ်းကြည့်မိရဲ့အမျိုးသမီးတစ်ယောက်နဲ့အမျိုးသားသုံးယောက်ကိုတွေ့လိုက်ရတယ်။အမျိုးသားသုံးယောက်ထဲမှာရက်ွက်လူကြီးဥပဆောင်လည်းပါလေရဲ့။သမီးလေးလားကွကိုရဲနဲ့ညီထွေအိမ်ပေါ်တက်မယ်လေ။ကျမညီထွေလက်ကိုအတင်းဆွဲပြီးတော့အိမ်ပေါ်တက်လာတယ်။ပြီးတော့အိမ်ချင်းရင်းမှာသုံးယောက်သာထိုင်လိုက်ကြတယ်။အမေစီရစကားကိုစပြီးတော့ကြားလိုက်ရတယ်။သမီးလေးကိုမိတ်ဆက်ပေးအောင်မယ်။ဒါအမေညမဒေါခင်ချိုဦးရဲ့ပေးရတော့သမီးအတော်ခင်မဦးမင်းကျော်လက်တဲ့ကျမဘဝတစ်လျှောက်မှာပထမအဦးဆုံးတွေ့ဖို့တဲ့အတော်တယောက်ပဲဖြစ်တယ်။သမီးလေးကသူ့အဖေနဲ့တူးလို့လာတော့မသိဘူးခက်ချော့ချော့ပဲကွ။သမီးကိုမေမေပြောချင်ရှိရဲ့အခုပြောမယ့်စကားမေမေအတွက်တော့မဟုတ်ဘူး။သမီးဘဝတတတာအတွက်ဆိုပါတော့သမီးသဘောပေါက်ဖို့လိုမယ်။မေမေရောဟောရီယာသမီးတော်လေးရပါသမီးဘဝအကောင်းဆုံးဖြစ်အောင်စီစဉ်ပေးကြတာ။ဟုတ်တယ်သမီးလေးတို့ငယ်အန်တီတို့ကလေသူမလေးတို့မိသားစုအခုလိုဘဝမျိုးရောက်တာမကြည့်ရတာနဲ့စီစဉ်ပေးရတာအဒီနဲ့မမတို့ကအတယောက်နဲ့တယောက်အဆက်အသွယ်မရပဲအဆက်ပြတ်နေရနှစ်ပေါင်းမနေတော့ဘူးလေဒေါခင်ချူဦးမျက်နှာပေါ်မှာကြေကွဲဝမ်းနည်းမှုတွေပေါ်လွင်တာတကယ်ရင်ထဲကဖြစ်ပေါ်တဲ့စကားတွေခန်းစားချက်တွေလားတယုတ်ဆောင်ကောင်းနေရလားတော့ဝေခွဲတတ်ကူတီတော့သူတို့ပြောချင်တဲ့စကားလူရင်းကိုမရောက်သေးကဲပါခင်ဗျာသမီးလေးကိုပြောချက်ရှိရာပွန့်ပွန့်လင်းလင်းပြောလိုက်ပါတော့တော်ခင်ကျုံဦးခင်မောကဘေးရောက်ဝင်ပြီးစကားပြောလိုက်တော့မှသမီးလေးကိုအန်တီမိတ်ဆွေတားတယောက်နဲ့အိမ်တော်ပြုတ်ပြီမလို့အန်တီပေးစားမဲ့သူကဘသူလဲဟိုသမီးတို့ဘေးရက်ကွက်ကဖိုးချစ်စနိုးလေးပဲကွမိဘတွေကလုပ်ငန်းကြီးပြီးလုပ်နေကြရလဲကောင်းလေးကလူရိုးလူကောင်းလေးပါအန်တီတို့စေတနာကိုကျေးဇူးတင်ပါတယ်ဒါပေမဲ့ဖိုးချစ်စနိုးလက်မထပ်နိုင်ပါဘူးကျမညင်းဆက်မောတော်ခင်ကျုံဦးရောသူခင်မောမှာမျက်နှာပြက်သွားကြတယ်မိမိကတော့တိတ်ပြီးတော့ပုံစံမပြတ်တော့ငယ်မင်းညင်းလို့မရအောင်နော်ဘာကျမညင်းမရအောင်ဆိုတာရောအနေဘာကြောင့်ပြောနိုင်တာလဲကျမတို့မိသားစုကဘသူရဲ့ဩဇာခံမှာမဟုတ်ဘူးကိုကိစ္စကကျမဘွားရဲ့အနာဂတ်ကိုရွေးချယ်ရမှာမင်းတို့မိသားစုဘဝကောင်းမှုအတွက်ငါစီစဉ်ပေးရနော်မင်းကောင်းမှုမှာစတဲ့တူငယ်ငါတို့လူကြီးတွေအားလုံးစီစဉ်ပေးပြီလူတယောက်ရဲ့ကိုယ်ပိုင်စိုးပြက်ခွင့်ရောမေးမြန်းခြင်းမရှိဘဲနဲ့ကိုယ်တဘောနဲ့စီစဉ်တာကျမလက်ခံပေးစရာမရှိပါဘူးအနေအခုကိစ္စကိုမမေကိုလည်းဖိအားမပေးပါနဲ့ပေးလို့မရအောင်ခင်မင်းတို့စကားတို့ပေးအရှိပြုံနေရအောင်လူတို့ရှင်းမဲ့ပြောလိုက်ကွာဒေါ်ခင်ချိုဦးရောဦးမင်းကျော်လည်းရောမျက်နှာတွေမှာခတ်ထန်သွားပြီဒေါ်ခင်ချိုဦးသူ့ရဲ့အိတ်ရှည်တွေကစာရွက်စာရွက်တွေကိုထုတ်ပြီးရောမင်းသားတွေကိုဖတ်ကြည့်လိုက်ဒီစာရွက်တွေကမင်းအမေအထူးကူစေရုံမှာစေကူးတဲ့မှတ်တမ်းကုန်ကြစိတ်တွေငါတို့လောက်ကြံရတာတကူးမှမပါဘူးစေရုံကပေါချအတိုင်းပဲကျမစာရွက်တွေကိုယူဖတ်ကြည့်လိုက်တော့စေးစာရွက်ပေါ်မှာရေးထားတဲ့မိမိယောဂမှာအစာအိမ်ကင်ဆာဖြစ်နေပြီဒီအတွက်ကုန်ကျငွေက10သိန်းကျော်မင်းသဘောပေါက်ပါပါဒါငါတို့ဘက်က3သိန်းကျော်လောက်ဝင်ကူညီပေးထားတာမပါသေးဘူးအ
အဲ့ငွေရအခုမင်းတို့နေတဲ့အိမ်ရောပေါင်ထားပြီးတော့စေးကူရတာရှင်းပြီလားမင်းတို့အိမ်ကိုဖိုးချစ်စင်တော့မိပါရစီမှာပေါင်ထားရတာလေမင်းအနေနဲ့ပြန်ရွေးနိုင်တဲ့အချိန်နေရှိရင်တော့မင်္ဂလာပွဲဖြတ်လိုက်ပေါ့ကျမနှလုံးသက်ပေါ်မှာမိတော့မင်းရှင်တွေလောင်ကျန်းနေသလိုပဲအင်းရှိကကားထွက်တာတန်ကြပြီးတော့အိမ်ပေါ်မှာကျမတို့အားလုံးတိတ်ဆိတ်စွာနဲ့သမီးလေးရဲ့ဒါရီမမေအဖြစ်ပါကွယ်မမေတေးရမှာကြောက်ပြီးစိတ်ကူးမိရပါဟုတ်ရတဲ့မိလေးကိုလောကအလယ်မှာတယောက်တည်းကျန်မှာမမေ့ကြောက်ပြီးတော့စိတ်ကူးမိရပါကွယ်တုံးငယ်အပြင်ခဏတွားရအော်ဒေါ်လေးညနေစာဘာချက်ထားလဲဘာမှမချသေးဘူးညီထွေးထမင်းနဲ့ငပိလေးကြိုထားတယ်တုံးငယ်ဟင်အတွက်တခုတော့ဝယ်ပြီးတော့အဖြစ်တခုစဉ်းစားချင်တာပေါ့အမေရှိမှကျမဆန္ဒရောမပြောချင်တာကြောင့်ညီတွေးအပြင်ခေါ်ထုတ်တာကိုသဘောပေါက်လိုက်တယ်ကျမတို့လမ်းထိပ်အကျော်ဆိုင်လေးရဝင်ပြီးတော့ကျမလက်ထပ်ဖို့ကိစ္စကိုစကားစပြောကြတော့တယ်။တူငယ်ချီနေရချီလိုလက်လုံကြီးဖြစ်နေပြီ။ဟုတ်တယ်ကိုရဲငါဘာလို့ရမလဲတော့မသိတော့ဘူး။ရွေးစရာနှစ်လမ်းပဲရှိတယ်။သူတို့စန့်ကျင်တာနဲ့နုမိသားစုနေထိုင်ရမဲ့ွားမယ်။ရွေးလိုက်မယ်ဆိုရင်နင့်ဘွားတသက်လုံးစိတ်တော်ကရနေရင်ဆိုင်ရမယ်။ဘာရွေးမလဲတူငယ်။ငါဘာမှမတွေးတတော်ဟာ။တုံးငယ်နင့်အမေမှာကင်ဆာရောဂါရှိရယ်ဆိုတာနင်မသိဘူးလားဟဲ့ငါဆေးကက်လိုက်ပြီးတော့ပို့နေရပဲဟာဆရာဝန်ကကင်ဆာရောဂါလို့တခါမှမပြောခဲ့ဘူးအခုမှဘလို့လုပ်ပြီးတော့ကင်ဆာဖြစ်သွားတာလည်းမသိဘူးအထူးကုဆေးရောသွားရလဲအခုမှသိရတာအမေကတော့ဘာလို့မပြောလဲဆိုတာစဉ်းစားလို့တော့မရဘူးနင်စိတ်မကောင်းဖြစ်မှဆိုလို့နဲ့တူပါတယ်ဒီလာရဲမှဆိုတော့ရက်ကတိတ်ပြီးတော့မကြံတော့ဘူးငွေစေတဲ့ဟိုဘလို့ရှာရမလဲညီထွေးနေအန်ဒီရဖြစ်မှာတော့မလုပ်ပါနဲ့ဟာငါပွားနဲ့ငါပဲရှိပါစေတော့ငါရင်ဆိုင်မယ်ငါဘာလုပ်မယ်ဆိုတာမင်းတို့စောက်ကြည့်တာမကြခင်အဖြေထွက်လာလိမ့်မယ်ဟဲ့ကောင်ကိုရဲ့မင်းဖိုးချစ်စံကိုရှင်းမလို့မလားဟုတ်တယ်ငါကြောင်ရှင်းပြီးတော့ထောင်ထဲဝင်လာရင်ဒီကိစ္စပြက်ရောကိုရဲ့မင်းကတော့ဘာမှစဉ်းစားနိုင်မရှိဘူးအခုတုံးငယ်ကိုသူတို့အပိုင်ချီထားတာငွေစေသိမ့်နေရဲ့ကွာမင်းဟိုငါကြောင်ကိုတတ်ပြီးထောင်ထဲဝင်လဲဒီကြည့်ရပေးရမှာပဲပူပြီးတော့ဆိုးသွားအောင်မယ်အချိန်ရပါသေးရဲ့ဖြည့်ရှင်းနိုင်တဲ့နည်းလမ်းကတော့တခုတော့ရှိအောင်ပါပါငါလေးဟိုတကားလို့ငါတို့ကဲမဲ့သူပေါ်လာပါစေလို့ဆုတောင်းမိတယ်။တုံးငယ်ပြောတော့မှဒီပုဂ္ဂိုလ်တတိယမိရဲ့ကဲဒေါ်လေးဖိုက်ဆံနေရောမယ်ပြန်ရအောင်လမ်းထိပ်ကလမ်းမင်းထမင်းဆိုင်ရပဲဝဲသွားမယ်ဟင်းမို့ဒီကလာပြီးရောယူထိုးတန်းကိုကျမကောင်းကောင်းမမင်နေရဲ့အတန်ရှင်လာရအောင်လမ်းမျောကြည့်လိုက်လေရာကျမတို့ကေတင်ရှင်ကိုတွေးလိုက်တာဖြစ်လေကျမတို့ငေးကြည့်နေစင်မှာကျမနာကိုရှောက်လာပြီဟင်းတမယ်နဲ့ဝယ်ပါလားဟုတ်ဒါဆိုလဲသွားကြရအောင်ကျမထိုးလူပြီမှာအယုတ်ကလေးတယုတ်လိုလိုက်ပါသွားတော့တယ်စိုင်းနဲ့မလန်းမကန့်မှာကျမကိုရက်ဆောင်နေတဲ့ညီတွေးနဲ့ကိုရဲကိုအံ့အားသင့်စွာကြည့်နေတယ်ကိုရဲကတော့ထိုးလူမမေ့တဲ့အောင်ကြည့်နေပြီညီထွေးကတော့တိပုံမပေါ်ကိုရဲသူ့နဲ့မမေ့လားအေးငါတို့ရဲ့ကေတင်ရှင်ကြီးပဲညီထွေးตัวငါတို့ကက်တင်ခဲ့တဲ့သူကဟုတ်ကဲ့ကျွန်တော်တတိလင်းနေတော့ခမရမမတ်မိရအောင်ခွင့်လွတ်ပါကျွန်တော်ညီထွေးပါ तू อ่ะရပါတယ်ငါနာမည်ကညာဦးလို့ခေါ်တယ်ခမရတို့မိတ်ဆက်စရာမလိုပါဘူးခမရတို့နာမည်တွေရောဘဝတွေရောကြုံနေရတာတွေရောအားလုံးသိထားပါတယ်ရှင်ဟာတွားစရာလေးတစ်ခုရှိသေးလို့မနေ့ပြန်มาပဲတွေးကြမယ်ကွာကဘာအေးဖျက်มาတွေးကြမယ်ဘလို့လဲလာနိုင်ကြရဲ့လားလာခဲ့ပါမယ်ကိုညာဦးမနက်7:00လောက်ဆိုရင်ငါရောက်မှာပါ။တွားပြီ။ကျမတို့3ယောက်စလုံးပြုတ်ပြသွားတယ်။ညာဦးရဲ့အပြုံးလေးမှာငွေပေါင်းမိတ်ဆွေတယောက်ရဲ့အပြုံးလေးတစ်စုံတွေးလိုက်ရသလိုပဲ။အမှန်တမ်းဝင်ခံရရင်ကျမရင်ထဲမှာဖိုးချစ်စနိုးချောက်မုန်းချက်နေတဲ့တောကတဝက်ပြေရော့သွားတယ်လို့တော့ထင်လိုက်မိတယ်။ကျမတို့3ယောက်အဲရခက်စောစောထွက်လာတာကြောင့်ကဘာအေးစီကိုစိတ်နာရီကြွကြော်ရောက်ခဲ့ကြတယ်။စီကြီးကိုတပတ်ပြည့်အောင်ဖူးမြော်ပြီးတော့မှအဝင်ဝါတစောင်းမှာစောင့်နေခဲ့ကြတယ်ဟိုမှာတူလာနေပြီကားအနှံ့ရပေါ်ဆင်းလာတယ်ညာဦးလမ်းမြို့တွေးလိုက်ရတယ်ကျင်ပေါင်းမိအနံတီရှပ်အနံ့လေးနဲ့တကယ်ကိုကြည့်ကောင်းလာတယ်ရောင်းနေရကြပြီလားအင်းအင်းစောစောထွက်ခဲ့ကြတာဖះတော်ဖူးပြီးကြပြီဒါဆိုခဏဆောက်ငါဖះတော့ဖူးလာအောင်မယ်ညာဦးဖះတစောင်းဝင်သွားပြီဖះဝတ်ပြုတ်နေတယ်ညာဝတ်ပြုတ်ပြီးတော့ကျမတို့နဲ့ကွာတော့အမှန်ပဲကျမတို့ကဥချပြီးတော့ချက်ချင်းထလာများတယ်ညာဥကြတော့ဖះရှိမှာတတိဝုန်းနဲ့ဥချကတော့ပြီးမှထလာတာကိုတတိပြုမိရဲ့ကျမတို့အနာကိုရောက်တော့မှအပြွန်သွားကြရအောင်ကျမတို့၃ယောက်လုံးသူခေါင်းနောက်ကနေလိုက်ခဲ့ကြတယ်သ
ူစီးလာတဲ့ကားစီကိုပဲဖြစ်တယ်။ကဲတက်ကြကွာ။အေးတန်းဆိုင်မှာတကူဆိုင်နဲ့စကားပြောကြတာပေါ့။ဒီကိုင်းနဲ့လာလို့တထေးလို့မထင်နဲ့ဘူးနော်။ကိစ္စတကူအတွက်ငားထားတာ။ညာဦးကစကားပြောရင်ခရီးလေးပြုံးတတ်တဲ့အမူအရာလေးမှာနှစ်လုံးပဲကောင်းလာတယ်။ကျမတို့ကန်တော်ကြီးဟိုတယ်ကိုခေါ်ဆောင်တယ်။ဟိုတယ်ထဲဝင်လာရင်ဟဲ့ညာဟိုတယ်ထဲထွက်လာတဲ့မင်းကလေးတယောက်နဲ့မျက်နှာချင်းဆိုင်ဆုံလိုက်ပြီးတော့မင်းကလေးဘက်ကနှုတ်ဆက်လိုက်တာဖြစ်တယ်။ကျူညာနိုင်အားလားကိစ္စရှိလို့လားကိစ္စရတော့မဟုတ်ပါဘူးညာနဲ့အေးစိတ်တွေ့ချင်လို့ကောင်းပြီကိုဖုန်းဆက်လိုက်မယ်ဆက်ဆက်ဆက်လိုက်နော်ကျူဆိုရင်မင်းကလေးကိုခေါင်းငင်းပြပြီးတော့ကျမတို့အထင်ဝင်လာတယ်ကဲစားကျင်တာရောမဘာမှအာနာဆံမရှိဘူးနော်ဒီနေ့ငါပွဲလေးတခုအောင်လို့ကြွရတာကျမတို့အတွက်ကတော့အခုလိုဟိုတယ်မှာစားဖို့မဆိုထားနဲ့ဟိုတယ်ရောအခုမှဝင်မှုကြတာကိုရဲနဲ့ညီထွေးရတော့သူတို့စားကျင်လာရင်မှကြပြီးတော့ကျမအတွက်ပါရောမျောမှာပေးခဲ့ကြတယ်။ကိုညာဦးဟာရောမမဟုတ်လား။ငါကစားခဲ့ပြီပြီ။မင်းတို့ကြွေးကျင်လို့လာခဲ့တာ။အေးအေးတခုခုပဲတောက်မယ်။စပွဲဝိုင်းပေါ်မှာစားတောက်စရာရောက်တာနဲ့စားပြီးတော့မှသူငယ်မင်းအခုပါရဖြစ်နေလဲ။မင်းကိုခတ်ကြောင်ကြောင်တကောင်နဲ့ပေးစားဖို့လုပ်နေရမလား။ဟုတ်ပါတယ်။ကျမအချိန်ကြီးရတော့စုံပြတ်ပိုင်ဝင်မရှိပါဘူး။ဟုတ်ပါရဲ့ကိုညာ哦သူငယ်အတွက်ကျွန်တော်တို့လည်းကောက်ွက်မပေးနိုင်တာတော့ကြေကွဲတယ်မင်းတို့နှစ်ယောက်လုံးသူငယ်ဘက်မှာထားရစေတနာတော့လေးစားဖို့ကောင်းပါတယ်ဒါဟာသူငယ်အတွက်ကံကောင်းခြင်းလက်ဆောင်တစ်ခုပဲငါမင်းမယ်မင်းဖိုးချစ်စံတော့လက်မထက်ခြင်းဘူးမလားကျမဘလို့မှစဉ်းစားလို့မရနိုင်တဲ့လူပါသူငယ်မင်းတို့ကောင်းတဲ့မှာဖိုးချစ်စံတော့ကိစ္စကိုအခုအချက်စားပြီးတော့ဖိထုတ်လိုက်တော့ငါစကားကိုယုံကြည်မယ်ဆိုရင်ပြောတာပါမယုံရင်တော့မတက်နိုင်ဘူးဘလို့လဲရှင်ကြည့်ပါတယ်ကိုညာဦးနဲ့ကျမတို့ส่งခဲ့ကြတာ2ကျင်းဆိုပေမဲ့နှစ်ပေါင်း20လောက်ကြာခင်ခဲ့တူလို့ပဲခင်စားရတယ်တခုတော့ငါဘက်ကဝင်ခင်စားရှိရယ်ဘာလဲဆိုတော့ငါဘွားမင်းတို့ဘာမှမသိရရယ်မင်းတို့ဘွားရောငါသိရရထိန်ချက်မှုတခုလို့ဖြစ်နေရယ်ငါဘွားရောနောက်ပိုင်းမင်းတို့သိလာမှာပါဒီနေ့ဒီရက်ကစပြီးတော့မင်းတို့၃ယောက်နဲ့အတူခီးသွားပါလို့ပဲသတ်မှတ်ထားလိုက်ပါဘလို့လဲငါမင်းတို့ရဲ့ခဏဝင်၃ပေါ်ထဲမှာပါဝင်ခွင့်ရှိမှာလားကိုညာဥဒါကျမတို့ဘွားရဲရောက်လာမယ်ဆိုရင်တော့မဟာအင်အားတခုရလိုက်တယ်လို့ပါပဲဗျာဒီလောက်ကြီးတော့ခပြီးမထိုးနဲ့အောင်တယောက်နဲ့တယောက်ခီးသွားကြည့်ပြီးမှဆုံးဖြတ်ကြတာပေါ့ကိုညာကျမတို့၃ယောက်လောက်ကခကြမ်းကြက်တန်းရှောင်နေတဲ့သူတွေဆိုတာကိုညာဦးသိမှာပါနော်မင်းပြောချင်တာခီးတက်အတွက်ဖြတ်တန်းတဲ့မျောလင်းချက်တွေကိုငါနဲ့အတူသွားခြင်းနဲ့ပေါ့မင်းတို့မျောလင်းချက်အတွက်ဖြည့်ဆည်းမယ်ဆိုရင်တော့အားရှောင်နေအခြေလမ်းတွေကိုမဖြစ်မနေပြောင်းရတော့မယ်အရှင်ဆုံးပြောရရင်ငါရဲ့ဘဝမှာဒီနေ့ရရင်ကိုရနောက်နေ့ဆိုမရှိတော့ဘဝဆိုတာဘာလဲလို့မင်းဘာမှမဟုတ်ဘူးကျင်လက်ကျက်စားရဘဝမှာအဆင်ပြေတယ်လို့နေနေရနောက်ကွယ်မှာအတွေ့အကြုံဆိုတာမရှိဘူးမိသားစုကင်းမဲ့တယ်လို့ပတ်ဝန်းကျင်ကင်းမဲ့တဲ့သူဆိုရင်မမအောင်ဒါမဲ့မင်းတို့ဘဝရင်နဲ့တူဖို့အတွက်ငါရဇဝင်းတစ်ခုကိုရေးရတော့မယ်ဘဝတက်တူခဏထားလိုက်အောင်မင်းနဲ့ဖို့ချစ်စံလို့ဇလန်ကိုအရင်ဆုံးရှင်းရမယ်ဘလို့ရှင်းမှာလဲမနေ့ပြန်စပြီးရောမင်းတို့သိရမှာပေါ့ကွာပြန်ကြရအောင်ကျမအတွက်ကဘာကြီးမှာအာယုံတစ်တခုထွက်လာပြီလို့ပဲထင်မှတ်လိုက်မိတယ်ကားလေးကိုညဦးမောင်းရင်သူဝနာဘက်ကိုဥတီလာနေရယ်ကားပေါ်မှာကျမညီထွေးနဲ့ကိုရဲတို့လိုက်ပါလာကြတယ်ဒေါခင်ချိုဦးဟာမင်းအတော်ဆိုတာကိုခုမှတွေ့ဘူးလားမလားဟုတ်ပါတယ်မမေကတော့ပြောဘူးတယ်သူ့မှာညီမတယောက်ရှိရယ်ဗမာနေမယ်ဆိုရယ်နေမယ်ဘယ်သူလဲဆိုတော့ပြောမပြခဲ့ပါဘူးဒေါခင်ချိုဦးဟာမင်းအတော်ဆိုတော့မှန်တယ်ဒါပေမဲ့အတော်မပိတာအတော်တယောက်ပါမင်းတို့မိသားစုဒုက္ခကြမှာနေရတာကို तू ကအခုမှသိရယ်ဆိုတာလူကြောက်ကောင်ပြောတာသူ့စီမှာအကူအညီတောင်းမှာဆိုလို့ခြေရဖြောင်းနေရကိုညာဦးဟာဒါကြီးလည်းသိတာပဲနော်သိခဲ့ရယ်ဆိုတာအခုနောက်ပိုင်းမှာပါမင်းအမေကိုစေယုံပိုးတဲ့နေရာမှာတတက်ဆိုင်တွေ့ခဲ့ရတာငါကမိစုတူကိုလူနာတရင်သွားမင်းရင်နဲ့ဆုံးခဲ့ကြတာသူတို့ပြောနေတဲ့စကားတွေကိုအမှတ်မတင်ကြားတဲ့ပုံမှာမူတည်ပြီးတော့မင်းအတော်ရဲ့ကစားကွက်တစ်ခုတွေ့လိုက်ရတယ်ဒေါခင်ဂျိုဦးနဲ့ဦးမင်းကျော်လဲဆိုရင်နှစ်ယောက်ကတိတ်ယုံစရာကောင်းတဲ့လူနှစ်ယောက်မင်းအတော်ကပထမသူ့ခင်မုန်းတဲ့မကောင်းကြံပြီးတက်ခဲ့တာသူ့အပေါ်မှာတကယ်ခင်မုန်းကောင်းပီတာပဲရှောက်ပွေကျွေးမှုခဲ့တဲ့ဦးအောင်ကလေးဖြတ်ပြီးအိယာရဲလဲချိန်မှာဦးမင်းကျော်လန်းနဲ့ဖောက်ပြန်ပြီးဒေါဂိတာခင်မုန်းစိတ်တော့ကဖိစီအောင်ဤအမျိုးမျိုးတုံးပြီးတော့နောက်ဆုံးဦးအောင်ကသူ့ဘဝအဆုံးစီရင်သွားတဲ့အထိဖြစ်ခဲ့ရတာတော်တော်ရက်စက်တာပဲဒါနဲ့ဦးမင်းကျော်လန်းကောင်ဒီလူကြီးကတော့မနှုတ်တကြဆိုရင်ကူလိုပဲချောင်းလိုက်ပြီးလှုပ်ရှားနေရလေဒေါခင်ချိုဦးနဲ့ပေါင်းသိမ့်ပြီမဲ့တခြားမိမတွေစီကလည်းအချောင်းလိုက်ရှားနေရဒေါခင်ချိုဦးကမသိဘူးလားမသိပဲနေမလား
တချို့ကိစ္စတွေမှာသူကိုယ်တိုင်တော့ပါတာရှိရ။လောက်ကစားလို့ကြားတဲ့တတိကတော်တွေနိုင်ငံသားမှာသွားပြီးအလုပ်လုပ်နေရဲ့ယောက်ျားရဲ့နောက်ွယ်မှာတနာတောင်းကျက်တဲ့မိန်းမတွေကိုနှစ်ယောက်ပေါင်းခွင်ဆင်ပြီးတော့ငွေညစ်တာတွေလုပ်ကြတာ။သူတို့ဘဝမှာငွေရလွဲပြီးတော့ဖေးရပေါ်မှာမှစီးမထောင်။စကားမဆက်သူတို့ကိုညာကိုတိလား။လူတော့မတိဘူး။ငါနာမည်တော့သူတို့တိထားကြတယ်။ကိုကိစ္စကိုဘယ်လိုစပြီးတော့ gain တွေမလဲ။မင်းစီမှာပါလာတဲ့ဈေးုံစားဝဲစားရွက်တွေကသူတို့စပြီးတော့ဖြည့်ရှင်ရမယ့်ကိစ္စပဲ။အဲ့ဒီစားဝဲစားရွက်တွေကအတူတွေငါအခုသွားမယ့်လူစီရောင်းရဲ့ပို့ပြီးရှင်သွားမှာပါ။သူဝနာရဲ့ကွက်လေးတစ်ခုကိုကားမဝင်ပြီးတော့တိုက်ခန်းတစ်ခန်းရှိမှာကားထိုးရလိုက်တယ်။ကဲအိမ်နဲ့ဝင်ရအောင်။ကျမတို့ကားရက်ပြီးတော့ဝင်လာတဲ့တိုက်ခန်းမှာလေးတဲ့တိုက်ခန်းဖြစ်တာကြောင့်အပေါ်ဆက်တက်ရင်အပေါ်ဆုံးတက်ကိုရောက်ခဲ့ကြတယ်။အခန်းဝရောက်တာနဲ့လူခေါ်ပဲနှိမ့်လိုက်ပြီးတော့တိတ်မကြ။ကလစင်းနဲ့လူတရားတကားလာဖွင့်ပေးတယ်မင်းတို့ဆရာဂျူးနီကိုတွေ့ချင်လို့ဆရာမရှိဘူးခီးထွက်နေတယ်အထက်ကပြန်ပြေးသူကအတန်မှာဆက်ဆက်နဲ့မျက်နှာလူမိုက်ပုံစံမင်းမျက်နှာကိုပြင်ပေးရတော့မယ်မင်းအထက်ကိုပြန်ဝင်ပြီးတော့ပြောလာညာဦးလာတွေ့ရအောင်ထပ်မတွေ့ဘူးဆိုရင်ဘာဖြစ်မလဲဆိုတာမင်းဆရာသိသွားလိမ့်မယ်သွားတော့တိုက်ခန်းနဲ့ကလစင်နဲ့လိုတကားကိုပြန်ပိတ်ပြီးတော့အထဲပြန်ဝင်သွားတယ်ခဏကြာတော့အမျိုးသမီးထွက်လာပြီးတော့ခန်းတကားဖွင့်ပေးတယ်အဲမင်းယောက်ျားငါ့ကိုထပ်မတွေ့ဘူးလား तू မရှိဘူးကိုညာမင်းကပါညာရပေါ့ဟုတ်လားညာဦးကမသေးကြပဲနဲ့ပို့မပြောမင်းယောက်ျားဒီမနေ့စင်နိုင်လောက်မှာပကူကနေပြန်ရောက်တာဟိုမှာကားလိုက်စဲအင်တွေကိစ္စသွားလို့တာကိုထည့်ပြောအောင်မလားဟိုကောင်းပြီနင်းကမသိဘူးဆိုရင်တော့ငါပြန်ရောက်မှရှိရပေါ့တခုပဲရွေးလိုက်စေယုံနဲ့ထောင်ကြိုက်တာကိုပြောအဲ့ရတနေရာကိုမင်းယောက်ျားသွားရမယ်ကိုညဂျူးနီမင်းတောင်းပန်ပါတယ်ဗျာဘကိုးမှာကိုညတပိတကောင်ကိုစိုးမလိုက်တာကိုလာရှင်းတာမလားကောင်းကောင်းတဲ့ရင်ငါကြားပြီမင်းဘကအပြစ်မရှိဘူးငါကောင်ကစီးမရှိလားငါအခုလာတာကောင်းကောင်းကိစ္စမဟုတ်ဘူးဒီစားဘက်တွေကိစ္စလာတာကိုညာဦးကျမလက်တရားစားလဲစားရတဲ့ရောဂျူးနီရှိမှချပေးလိုက်တယ်။မင်းလက်ချက်မလား။ဟုတ်ပါတယ်။ဦးမင်းကျော်လကငွေတသိန်းပေးပြီးတော့လုတ်ခိုင်းတာပါ။ဒီစားဘက်အတူတွေကငါနဲ့ထိုင်ရဲ့ပတ်သက်နေရဲ့ကွာ။ဒီစားဘက်တွေနဲ့ရှင်းမယ်ဆိုရင်မင်းရောအမှုတွေမှာပါမှာတည်ကြတယ်။ငါမှတခြားရွေးစရာမရှိဘူးဂျူးနီ။ဦးမင်းကျော်လက်ဘက်ကခေါင်းမာရင်တော့နှုတ်ဆက်တွေကကောင်းမှာမဟုတ်ဘူးနော်။သူ့ဘက်ကခေါင်းမမာရောဒါဆိုရင်တော့ပုံစံတစ်မျိုးပြောင်းနိုင်တယ်။ကိုညာဦးမင်းကျော်လည်းနဲ့တော့ရှင်ရင်ကျွန်တော်ပါလိုက်ခင်မယ်ဒီလိုကြီးအားနဲ့ချက်တွေကိုကျွန်တော်ကောင်းကောင်းသိထားတယ်ဒီလိုကြီးဘမရှိရဆိုတော့မသိဘူးကိုညမင်းတော်လိုက်ခဲ့စမ်းပါညာဦးတို့ကအမောင်လောကတိုင်းဘမရှိရဆိုတာမသိဘူးမရှိဘူးညာဦးရဲ့အမောင်လောကကြီးကိုဩဇာလွမ်းမမောအံ့မဖွဲခွင်ကျမတို့စပြီးတော့တွေ့ရတယ်ကျမတို့မောင်းလာတဲ့ကားလေးနဲ့အတူဆက်ပြီးတော့ထွက်လာတယ်မြင်းဒီကုန်းဘက်ကိုဖြစ်လေစန္ဒဆန်ရှိမှကားထိုးရက်ပြီးတော့ကျမတို့ကားပေါ်မှာထားပြီးတော့ဆိုင်လေးရဲ့ညာဦးဝင်သွားပြီးမိနစ်ပိုင်းလောက်ပဲကြာပြီးတော့အပြင်ကိုပြန်ထွက်လာခဲ့တယ်။တရင်ရခဲ့လားကိုညာ။ဘယ်ထိသွားမှာလဲ။အင်းစိတ်ထိသွားမှာတကယ်ဒူးဆက်ကောင်တွေခြေကုပ်ယူထားတဲ့နေရာပဲ။အဲ့ဒီမှာခြေကောင်တွေပွဲတပွဲလုံနေတော့ဒူးဆက်အဓိပတိပုဂ္ဂိုလ်နဲ့အတူခြေစားကောင်တွေပါလာမှတည်ကြတယ်။ကိုညာလက်နဲ့လိုရမလား။မင်းတို့အတွက်တော့လိုရမယ့်အဆောင်တာလေ။ငါအတွက်ကတော့မလိုအပ်ဘူး။အခုတော့ပြောတာမယ်တိတ်ပြီးတော့ပြင်းပြင်းထန်ထန်တော့မလုပ်နဲ့အပြင်စေကမှကြိတ်ကူလို့ရတယ်လို့ပဲလက်ဆွံပြလိုက်အင်းစိန်လမ်းမကြီးပေါ်ကိုစရောက်ပြီးထိုးရတစ်ဆယ်လမ်းကြားတစ်ခုမှကားထိုးရလိုက်တယ်ညာဦးကားပေါ်အဆင်းသွားပြီးတော့ခြံဝန်းအခြေအနေကိုအကဲခတ်နေရဲ့ခြံဝန်းနဲ့အရာနည်းနည်းတော့ဝေးနေရဲ့ဒါကြောင့်ဒီကောင်တွေအတွက်ခွင်ဖြစ်နေရဖြစ်မယ်ညာဦးခဏစဉ်းစားပြီးတော့ကျမစီရှောက်လာတယ်တိုးငယ်အခုပွဲမှာမင်းဝင်ပါရင်ကောင်းမယ်တွေးတော့နည်းနည်းရှိဖို့လိုမယ်။ကျမတတိမွေးပါမယ်။တဆုံညီထွေကောင်းမောက်တက်လား။မောင်းတက်တဲ့ online စင်တော့မရှိဘူး။ license မလို့ငါတို့ထွက်တာနဲ့ကားကိုတစ်ခါတည်းမောင်းတော့ပဲလို့ရတယ်။ဒါဆိုအထဲဝင်ကြ။ခြံတကားရေးဘေးဘက်မှာအပေါက်ကြီးဖြစ်နေရကြ။အဲ့ဒီအပေါက်ကနေခြံရဲ့ဝင်နိုင်ကြတယ်။ကျမဘာလို့ရမလဲဆိုတာတော့ညာဦးမပြောသေးပဲခြံဝန်းကြီးရဲ့မြင်းနေလန်တိုင်းရှောက်လာခဲ့ကြတယ်။ဘသူတွေလဲကွ။တစ်ဖက်တစ်ပင်ဝဲရလူ300လက်နက်ကိုစီနဲ့ထွက်လာခဲ့ကြတယ်။ပစ္စည်းမာထားလို့လာပြီးတော့ပို့တာဘယ်သူမာထားလဲမင်းတို့ဆရာမာထားလဲဂျော်နီဒီကောင်နေပုံစံမယိုးသားအောင်နော်ဟဲ့ကောင်နေမင်းတို့လာလဲအတိုင်းပြက်မလားငါတို့လိုက်ပို့ပေးရမလားအဆင်ပြေသလိုသာစီစဉ်လိုက်တော့ကွာ
ငါတို့ကတော့အထက်ကိုရောက်အောင်သွားရမှာပဲတရှိကိုစီကန်တိုင်းလူမိုက်တော်ရစပြီးတော့တိုက်ခိုက်တာနဲ့ကျမနဲ့ကိုရဲ့ပါမဝင်ပါစရာမလိုပဲတရှိတမတော်ရောက်ကကျူးနေတဲ့ညာဦးတက်ခိုင်မှုအောင်မှာမှောက်သွားပြီးတော့တယောက်ကအိမ်ပက်စီကိုပြေးဖို့ပြင်တာနဲ့ညာဦးလက်ထက်ထုတ်ပိုင်လေးရပြေးသွားလူရဲ့ခေါင်ထိသွားပြီးတော့ရှေ့ကိုမောက်ရဲ့လေကြသွားတယ်ညာဦးလူမိုက်ရဲ့မျက်နှာကိုခြေနဲ့ပတ်ကန်
lain macam kau lain macam tu lobe. Kau yang ni cium ni, kau macam curi sih. Di tengah orang tapi macam curi biar tak gaya me. Nampak kau menurut orang bayar, tak nama solo. Sedangkan ni tapi ni cinta gaya. Lumayan tengah solo curi biar me, ibas sih show biar lai. Cuma lo tuan ni ayi me, nanti pun aku ayi dalam pilih. Hei, mieni langgu yau do, insya Allah na oma. Lungai yang tanya ni, cuma lo tu ya ni, susah ramai orang ni cini jare. Boleh jadi lo tuwi ni tu le. Di kau ni terda tu lo mampir buju ni, apa mahu yau tu terpisah dana, ini aku kau ni lemah tadi jare. Tu tapi umen jola, lo lo mampir bu. Tapi aku kau ni le, pagi sana la le. Minus si area, jadi kau kau lo jenis solo lapu lah. Lumayan orang ni, alam ha, cuma sih supaya mewah la la cak. Ni mungkin aku cipta deh. Mereka itu cai lebe, tahu lagi le, orang pun boleh me. Minu pobi lah orang mepiu, nausat dua sekali we, sekali piu ya me. Di ni ini orang luar lebi ya, nausat lupa orang kui mepiu ni lu mada le. Orang lupa ni mahu bau, tegak aku lu ada tu re. Minu si hari ya, umen jual aku piu lai. Cai dong aku bisi tu ku sekali piu bo, cumi lagi dah lu. Cumi sekali lumai dia orang tak me ya, ini orang luar le. Tapi macam apa yang terlalu, atau orang gay lupa raja orang lain deh. Egan ni mah lumayan tonton kalau beliau, betul mama tu ya. Apa dah lega senai, cuma orang cini tu aro, umen jual lepas pilih deh. Mee tunggu mana? Juni tu pagi sah kola le. Kamu ni tadi tu je ni suruh kola la. Umen jual lega jauh betul ni aku cibi. Tiga orang betul le. Jauh betul le suah tiga la. Umen jual ni aku mina ni. Tersebut ia menilai ada lupa. Umen jalan nupia, nyaa usun nama cha, jangan lumai dua, kacung tu pihatuare. Nyaa unamau tuze lokama, cawure tu nyaa bime, lu tuwe bule tua, ayah ne pajae. Nyaa uha pihat nadeku senbi suma, tu orang tabio senja tu pihate, dajau tuwe bule tu, alon sha pajae. Umen jalan, jone kamyah sekar pihatinu lara, horia tu ne pihat nabe. Ba? Mena tungen ah belum betul dah le. Tungen ni juga macam ni lah terjah ramai tu. Kemarin lima lalu tak kisah siapa macam ni. Aku ah paman malu terbau. Yang aku ah sahaja sahaja ni siapa macam pelai de. Tapi apa le? Juga ini aku pelai bina. Kemarin sesuatu kemarin siapa juga senyum lah. Terjah zaman ni bah juga siapa mah. Junia bawang pelai jah. Umen jual le paman pelai. Tukau ni lanci lai de. Kamu lumai aku lewa, hala. Kau mili, betul lumai latar sih esok senji hala. Kamu kau ni wen kala. Mahu bau nyau ya? Kamu aku kisah sih mula, masih mula. Aku memalai betul ni asuro. Tuan ni nama yo lupa bama. Tahu yuta lai dok jauh tua me. Cuma lalu suai biar, engya tak kejar. Blue web si pasi. Cuma buat dua, tapi cahaya biru suai me. Jesus berjuni, siapa yang nyaya minung hari cama? Jesus sudah mesti bau, malay umen jolah dolemnya, tinggi miara cabe, mui jejang sesen niara. Juni ulam macam baby ya, cemaru ayu pialai lema, jinu jen pialshun jen miara sarune, boleh api tu ayu kunyau, pialu ramya tu, nanti songta kisah itu kulo si nai deh, kebah tahu mui tahu ya, lulul tan nija, kunyau ayu lay kebah lai. Mimi ni masih pergi jenuh, biar mimi ni mahu ikut jenuh dulu le, biar pergi jenuh. Nama ber, esok lagi ramai tu eh, aku ngah tua jadi sih dulu. Konya u cuma untuk kulo biar lagi pergi jenuh, jenuh buat le konya u kang song masih ni yau lara mo, belum kesah berjengjo, tu tu pergi sih wen biar ba. Kang mimi tu, awal ni mana pergi jauh, tu tu jauh pergi dah bawa gua, nampak masuk jam eh. Bawa tu semua tu, pelan le mulu lo cemik gua.
กูยังต้องเล่าสารพัดอยู่มอบอยู่มันต้องเข็นเปลี่ยวอะไรเดี๋ยวสักการจะมาอยู่นี่ทวีบ่ากูยังไม่น่าจีนี่มีเมื่อสุรุระกูบอกว่าถ้าตายไปว่าอยากจะเนื้อสุรุระบ่เขาเดอตัวเด็กยังอารมณ์ถ้าต้องเงียบว่าเอ๊ะจะพิเศษจะเนี่ยกว่าจะมาอยู่ที่นี่จะเล่าพัดสายเลยอะยังอุ้งเนื้อส่งเนี่ยจะสายเลยแบบเฉลี่ยนี่ทวีบ่าเล็กกูยัง ยาอุ้งอารมณ์ต้องยาโก้จะนี่จะเนี่ยหกข้อตัวอะไรที่ข้อตัวอะไรเนี่ยตุลูกไอ้สายสิเลยมันติวงั้นเทนอนยาอุ้งอ่ะที่เป็นไม่ได้ลูกจะได้ตัวมาบุกว่าตุ้มอ่ะจะนึกคุยเราสิเลยไหมโอ้โหมันยาอุ้งล่ะเนี่ยบีแล้วไปสายเลยเอาเวลาไปอ่ะตุ้มต้องนี่จะแล้วไปอยู่สบายดูเลยอ่ะเต็มละชาไปเลยทีนี้เมนูเนี่ยสกับไปว่าเราไหมแล้วไปอ่ะต้องไปยังไงอ่ะยาอุ้งอ่ะแล้วไปก็มาต่อไรไปอ่ะอารมณ์ประวัติเราเปลี่ยนเลย
ngwe yin ni sha ja ya me yoro ta ta sha me so yin no ma lwe ko law bu upade ko kap pi lut de ni ne sha ja me a si a sin nga swe me min no a lon a lai lut phu lo de ta khu lo shi de ti yaw paw taw taw tissa shi bi yo yong ji bu lo de a tu ta bya nga a paw ma min no taw ya jwe ma yong ji ja bu be nya di taw taw sai de ma swe mye yong ji tha kwa min paw ma nga ro taw yaw lon wa a jwe ma yong ji bi da ba ku lo ja ya yan ji su de ne ba lo di sa ga pyo wa le so yin nga min no taw yaw paw ma saidana mya so a tha mi lo be nya di sa ga ro min nya da ba lo le ma yong paw ma yong na ro ma hoh bu nga ro taw yaw lon paw ma tan tu tha le so a pyo da nga ro ne yaw tha min tu ngai ro po ma paw ha kwa le phai taw pye a lo sa lo ya mae ne ya de ko twa ya mae le phai yi bu cha tan tan law shin mi yo nya u nga la ye ka ne maung thwat ja de di de ga ka au ni thui maung ne tu nge yo di tat paw ji tha di lu na me a u kaung tan tu ye adi ka si bwa ya ro shi hyaung pi si yang wa yi be da mae di lu yi a lo ba ta ma tu chan da bwa lwe bi yo ba na phu tai tu me tu mya ma buddha a mwe a ne yauk bwa ro yo ta phat nai ngan kho thot bi yo chan da ni ye tu a si a san no naw ma pyo pya me a ku di lu yi twa la mo yo ti bo kho la pya da ni dwe a shi ma yet lai nya u pyo ya ni ya ma ka yet lai de ကျမတို့ကားရတဲ့နေရာမှာကောင်းတန့်ကျော်ရိုးရပကြီးပပူရောင်းဝယ်ရေးကော်မတီလေးတစ်ခုဖြစ်တယ်။နောက်10မိနစ်လောက်ဆိုရင်ဦးကောင်းတန့်နဲ့မင်းကလေးတယောက်ထွက်လာလိမ့်မယ်။မင်းကလေးကသူ့ရဲ့ကိုယ်ရေးအရာရှိအီလိုင်းတန့်စင်လို့ခေါ်တယ်။ရှင်းအောင်ပြည့်စုံနေပတ်သက်ပြီးဆေးဖြတ်ပေးနိုင်တဲ့အထိလောက်ပိုင်ဝင်ရှိရသူထွက်လာနေပြီ။ကော်မတီထဲကဦးကောင်းတန့်နဲ့အတူအီလိုင်းတန့်စင်ထွက်လာတာကိုတွေ့လာရတယ်။သုံးငယ်မင်းပထမလောက်ရမှာသူတို့ဆရာပကြီးကားတစ်ချက်ကိုဝယ်ရမယ်။ဒီခြေလမ်းကဥကောက်တက်စီရငွေရီယူဖို့အတွက်ခြေလမ်းပဲ။ကျမကိုကျမတာမမမိတလို့ဖြစ်နေရယ်။ညာဥပြင်ဆင်ပေးထားတဲ့အတိုင်းတကယ်ဥတထိတ်သမီးကုမ္ပဏီပန်ရှင်တယောက်အတွင်ဆောင်ထားရတယ်။ကျမရဲ့ကားဒရိုက်ဘာညီထွေးကျမကိုပေါ်မှာဝတ်ထားတဲ့ပစ္စည်းတွေကအတူတကူမှမဟုတ်ရွှေစိန်အစစ်တွေပဲ။ဒီပစ္စည်းတွေကိုညာဥဘသူစီကငားလာလေတော့ကျမမသိ။ပြီးတော့ကျမစီးလာတဲ့ကားကြောင်လည်းစေးအကောင်းဆုံးကားကျမညာဦးကဟန်ဖုန်းတစ်လုံးပေးထားတာကြောင့်ဖုန်းကိုအိတ်ထဲကထုတ်ပြီးနားထောင်တော့ညာဦးဖြစ်နေတယ်။ညာပြောလေ။သူငယ်နည်းနည်းလေးမှအမိုင်းမဖြစ်စေနဲ့နော်။အတူတက်ပြည့်အီလိုင်းသက်စရာတိတ်ကိုပန်းနဲ့တဲ့မင်းကလေး။စိတ်ချပါညာပြောတဲ့အတိုင်းမလွဲစေရပါဘူး။ဒါပဲနော်။ကျမဖုန်းလေးကိုပြန်ပေးချိန်မှာဦးကောင်းတဲ့ကော်မတီရှိမှာကားရက်ပြီဖြစ်တာကြောင့်ကားဝါဆင်းပြီးတော့အထည်ဝင်ခဲ့တယ်။ကော်မတီဟောကက်မာရဲ့မှာပကြီးကားမျိုးစုံပပုမျိုးစုံပြတာထားတယ်မမလေးကပကြီးလားပပုလားလို့အီလိုင်းတန်စင်အနားကိုရောက်လာပြီးတော့မေးလိုက်တယ်ဘာယူရမလဲဆိုတာမစုံပြတ်သေးပါဘူးအိမ်မှာအလှချိတ်ဖို့နဲ့တူတယ်လက်ရရရမစိုးပဲဒီဘက်ကပကြီးကားပဲယူသွားမယ်ပကြီးကားကိုတခါတော့ယူမသွားသေးဘူးနော်နောက်မှကုမ္ပဏီတစ်ယောက်ကိုယူခလိုက်မယ်ငွေကတော့အပြီးချိန်သွားမယ်ကျမပကြီးကားအတွက်ငွေ3သိန်းကိုပေးချပြီးတော့ကုမ္ပဏီတွေကပြန်ထွက်လာတယ်။အပြင်ရောက်မှပဲတပြင်းရှိယူချလိုက်ရတယ်။ကျမအတွက်ကားတကားဖွင့်ပေးရင်ညီထွေးရမေးလေရယ်။သူ့ငယ်ဘလို့လဲ။အဆင်ပြေပါရဲ့ဟာ။တကယ်ကိုမလွယ်ဘူး။ညတင်ပေးထားတဲ့အတိုင်းပကြီးကားကိုခက်တီတီနဲ့ဝေးပန်းရတာ။ဘာလို့မှငါမသိဘူးဟာ။နောက်ထပ်ပကြီးကားတို့ကိုဝေးပန်းခိုင်းတော့ပြီ။ငါ့ကိုရေးပေးစမ်းပါဟာ။တထိမရာ driver တောက်တဲ့ယူတောက်မလို့လား။ပေးစမှာဟဲ့ရင်ထဲမှာပူနေရတဲ့ကြားတယ်တကယ်ပကြီးပိတုခဆရာမကြီးတုံးငယ်ရော့တော့
Now tell say aloud jaro, Jama Ugandan company, a young sire, to dear a jam yaw yaw kebian, eh? Oh, mamma, where's a sheep yamila? May I not, mammy ebo? Did the car, babuyo diola wemelo? Hoke, say daja jiba? Jamamia nama, tatai, nigamia milk, chuppy, combo mat, dena lite, bureau babuyo dui, jita jibime, jigong and lies to alibio, pama matitu diaba? Dila yaliam so ve. Logana yo to leo, jamap your light apsite. Dilaya, nebangaya winchinoga, laya to kuba mamali. Elin the same pure light as a cow, jama katidine, pure light aja. Mali palu pionale. Bimbo and nebangaya loga, two tarazwa, mabilutine. Two die layaro, nebangaya loga, laya die. Me out to say tarababe, tame dineke layaswa, pure nine. Dimatili. Logana and Levi, my sweet high petty golene, she loga chitin rima, two sitar, matitabu. Babu saw Tatavoa, the neti dani, me no way marvine to re. Nibangaya, two sitai, Pabuma hopuswa, meoe, Pabu binyashin unit, Dobby of Yajiba. Margaino, tisit and nasapu baby away me. Tazo no mali net to my sink away up chipping at re. She up is in a patabio, to my looking at the dental chama. Marin is what a common machine gave out. Oh, Uncle Lane at Dobe. Tia mamma lina does a dilogana yotulina, but the bureau, and yet compiani loba. Elin does a at my temian tattoo, Ugang down of your pialide. Minkali, Mimba got the jarizoe, long did who love tapio loyame. We say thing gilang. Gomili, we are at the massima, lolos at elama bow, and your phones up your malai bame, canali sound. The massa at Bimbaku tapio, nya usil phones alide. Nya e pulo amle. Dunge. Do your allowance die the boat to light. Now I work doing a goyen and we poopy like me. Okay. Jamao, nya ua, when kind at a quarter cool web silly, eh? Blue. Now I work doing we all la mama. Done it and gay up blues the same lace or tibiazi. She hung to do the nap in yashins you to have your piamily, mean below the boy alley. Chipare anchor. Jamao egg and money come your coffin egg and eh? Now I work down the jala. Going, we don't need yaw lare. But ikari. Oh, mawing, we la purala. Mawella tang, we doko, you be an eh. Unge, tomorrow toya. Ugang dan, logana babu yokale, you be your twala gezare. Ugang dan collare, she yaw do it nap in yashe, tell tam yet tomorrow. Ugang da paco, bamam hotelo, tomabacole, bametu mahona. Tell da umyatum hope, the tatio su toino, tomabaca la camamo. ဒီအခြေအနေကိုညဦးကကျွန်မအားလုံးပြောထားပြီးပြီအခုတော့ဒေါက်တာမြတ်ထွန်းစီကိုတန်တန်မမတ်လာတာကြောင့်စိုးတကတက်ဆရာမရှိရောပဲကံကောင်းစွာနဲ့ဒေါက်တာမြတ်ထွန်းနဲ့တွေ့လာရတယ်လောကနဲ့ဘဘူးရုပ်ကလေးကိုစပွဲပေါ်တင်လိုက်ပြီးတော့ဆရာကြီးကိစ္စသိအရေးကြီးနေပြီဒီလက်ရံနဲ့ပတ်သက်ပြီးတော့စစ်ဆေးခိုင်းတာပါဒါလွန်ခဲ့တဲ့နှစ်ပေါင်း900ကျော်လောက်ကလက်ရံမဟုတ်ဘူးလားဆရာကြီးဒီပြည်စုကိ
ตัวเลี้ยงไปใช่ไหมตัวนั้นแต่เด็กด้วยปุ๊บอยู่จู่สิมาชีเปียได้กันเนี่ยมาตั้งลูกพูดอยู่ด่าละมองกูกูงาแค่เนี่ยล็อกกันอยู่ถูกอยู่เก็บเอาขณะจู่มาเว็บปุ๊บอยู่กันอยู่บีอ่ะทั่วไปเกจิอุกังเดนเป็นยามาลุยชาวดูดเลยแต่มามาลุยไม่ชอบเอาตามมันยังลงมาเปล่าเนี่ยเป็นยามาเชื่อมยังลงในจีน่ะคุยลุ่มยาอยู่ถูกทุกท่าแต่ตาอยู่ซาเลยเนี่ยบางงานเราก็แต่ตาเลี้ยงเลยชี้ห้องเลี้ยงมีบาร์เลย อันนั้นจะการนักกู้เวชีเลยแล้วก็ในเลเวลเลยเป็นเลเวลที่เนี่ยเชี่ยวกับชีจริงเดาได้ไม่ต้องทบยาไรเด็ดเฉยมาจะมาเปลี่ยนเฉยเพี้ยนยาจะอีกหลายตั้งเส้นยันหนาจะตัวเองจะมาตัวลองจีบวยปีตัวไปจะมาเปลี่ยนเปลี่ยนยาวต่อจะมาเปลี่ยนกุญปิบ่าวกูลองจีโอมาปีเลยยาวไปเองแกจู่ก็ลูจีเดียวป่ะกูบอกกับสาวไปเส้นคอยลองจีโอไม่มาอยู่ลมยาบ่าวไม่เอายันชีจูบ่าวที่แกโอ้ที่แกเป็นยาเส้นมาชีบ่าว ที่เราจะไม่เข้าใจว่าน้องมาด้วยใจไหมเนาะจะมาฟังหน้าแม่ก็อยู่ท่าไรปะอุกังตันเสียจะมางุ้ยเสด็จอยู่บีอ๋อจะทายกาสิวทักเขยอีกหลายตันเสียรอพามาไม่เปลี่ยนไหนหนอเบ้กางให้ใส่เนี่ยป้าตัวรอเลยจะมากระเป๋ายาวด้านเนี่ยตะเพียนชาไรเด้ยี่ถ้วยกางมองทัดออกมาจะมาอายุเนี่ยมาเหงาอุ้ยเป่งเอเลี่ยวมีมีเอ้ตัวใหญ่เลยยองเห็นน่ะลองเห็นเนี่ยใจพันยี่ริยาปีติดตะเพียวชีจูเป๋กางไหล
ကိုသာတနာပါတာမငက်ကွက်ပဲမတော်လောပါနဲ့လောက်ကန်စားတောင်းနေဥကောင်းတန်းစီရသူမတရားယူတိုင်းငွေကြေးရောပြန်ရမယ်နေရောက်လာပြီရှေးဟောင်းဗုဒ္ဓယုတ်ပါတစုကိုညာဥတုမိတ်ဆွေစီကခဏငါပြီးတော့ကျမအောင်ပေးလိုက်တယ်ကျမဥကောင်းတန်းစီကိုဖုန်းကြိုဆက်ပြီးဥကောင်းတန်းကျမအောင်ယုံကြည်မှုရအောင်လှုပ်ဆောင်ခဲ့တာကြောင့်ခုဆိုရင်တော့ကျမအောင်အီလိုင်းတန်းစီတဲ့ပို့ပြီးတော့ယုံကြည်နေပြီကျမနဲ့ဥကောင်
Tane, Elin then sent a gala pumbe. Unge young ne babby. Tangua eagerly. May for Sagrea, may joy you borrow, yes, they went on here. A good type of girl will let you yango my yummy. May joy you borrow, a man so in up, where a yen la doma. The mabaga, look I and little am she say about, Tima Jilly. Do you borrow it, knit the dare, nipang I allow she be. In what began, gombo lay I tell, boo your she die. Elin does in, do you she hung the bone, but then saw go to you be out, saw out the bone in it, die jay. Mamma Lee Ickery Pure Malwebao, do you borrow a nipanga loca? Shrina don't long get you borrow a. Ayo, a missa dicti tiso nizima. Charlie de ya, you are to ya daria. Dulusima she at Shri Sergio, less to do subio. Ayo, don't long get at it. Show borrow lay, look, Madame I eat high. Did a bobby or data and get back up in Yashin to Oo, copia jibao? Piazia Mulubao, tau pezina yan, Emily. Jamana and get nail bomb your waiting, eh? Biammy to a dog, Joe Miaga, the Wessibo, blew the boy alley. Jaman in a deal take a sign, ya barre, Jame, and gay and nangin' jaw well up by jarro, ane, a jaw, Joe do lochina. Gomare, punching as a cab yaw. Jaman season be bame, punching the carre palaraba, and get the boy tabby soon, lankola yo mabe. We did by no mubane, but in the low palare. Jaman gaboma, need to net do sound ye, punching a pit the yo sound are. Union Lyo, I'll send me caller, eh? Pansina do well, Anke, do chane as he objagani yagaba. Get come ya or Pelosi and my young money. Jugo in we know what, think the young as a deep baby and my young girl. A good dear Icaria, a yant the bojalo, Piolo Yamara, Josanaro, they be on my young jingle, Langan or Ludentina. Habia, Tigurum Lopane, Jugo nea pime. Jugo say and Duriba, come ya during will you, a madam Mapubao. Tame, go bada, go poda, sing to you, young sayarao, say them at the boom with judging. Give out uli new lae, say them at palma duminero, neang as in a teething like that. Ele, kumaro, maturo bow. Then neang as is raw, igaribaga, the word temebo. Angabaga, the word be like me. Bizu anger you, tameno. Talepipare, uli new lae, 10% the webo, a mala, you know. Eva, where ding will you pay my towel and mamma season be a mamma? And game an epitaphe to my emma is so nomino, and you mummy emma. Mummy, where we let the mowl at your call a mamma. Tells you toya? Tomorrow Dakan Lizia, she's in house in Saint Ire. Tomorrow Galia, Ugandan Garnet, Melamma Gamma, yet I. Ugandan Gamma, send no me a pinia child, to my garbo at Saint Dabby. And get garbapsilule. Mbjot about gua, lawa, gawing, kuma, pa tapolem, pjot about. Give a jamaka never like a barrow. Be my wash off from subio, pink high like bob. Dilua season yarrow marble. Baby, jama you get me. Elin then say, we ego kind of a jar. Jama uganda latea. Shubaro, len you be up, gas you twalare. Uganda wash off from subio, a down down is a mare. Need we, shop in yellow. Jama latea you borrow, ain't it? The third day low tie, she borrow a go lay you be your need to a thing tie like day. And gay, a down jar at Sempilla. Be by a quay, do jaya. Come on to la be now, Ugandano, do combination my chap baby, she borrow a two baby on it, got touching mount twilight. Don't get me a look tala biamino. Guma ve, say good don't chana nor a need to ya. Loba yamagawi, did it your tina dobby, go. Need way to the cow to grind the bojazwa, he money, eh? Tilulu did a bobby, so matina. Do young Aria put down more in a tree, blowed out dined the ballad a young baby lemmati. Jaman, ye mare, do get jama, do the nipiam you, so ma baba. Oh, tana dung, eh? Nay, ugon down jagger, eh? But do ain't they? To a eagerie, so a mogo got the team high, eh? Mo, ugon down and she bet book ham you, ah, tana cut it when do I? Noon, chance on one thing, you la. The main deal, but a man yet we are now was sitting bitterly.
ီချန်စောက်လှမွားညာဦးနဲ့ခင်းတဲ့သူအဲ့ဒါကြောင့်ငါတထေးမကြီးထောဧကရီဖြစ်အောင်ကူညီပေးထားတာပေါ့အင်းဦးကောင်းတန်းတော့ဒီတခါအရှိုက်ကိုထိသွားတာပဲညာဦးရဲ့အကွက်စိတ်ပုံကတော့ဘလို့မှလိုက်မမီနိုင်တော့ဘူးဟုတ်တယ်ကွာမောင်ညာဦးကဒူးဆိုင်လောကမှာကျင့်လဲနေပြီမယ်တကယ်ဟုတ်တော်ရဲ့လူတယောက်စာနာမှုအပြည့်နဲ့လူရဲ့ဒုက္ခတွေကိုကူညီပေးနေတဲ့သူပါညာဦးရဲ့ကောင်းမွန်တဲ့တည်တင်းတွေကိုကျမကြားနေရတာကြောင့်တမှုတရားရဲ့လေညင်တိုးဝှေ့မှုလေကျမနှလုံးသားစေကိုရောက်လာတယ်လို့ခံစားရတယ်။သူကျမပေါ်မှာအရန်ကောင်းတဲ့သူဖြစ်ပေမဲ့သူရဲ့စေတနာသူရဲ့ကျေးဇူးတရားတို့ဟာကျမနှလုံးသားဆန္ဒနဲ့ပုံရိပ်ဖော်ဖို့အပိုင်းတော့ဖြစ်ကောင်းဖြစ်နိုင်စရာအကြောင်းကတော့သိပြီးရောမရှိလား။သူ့နာမည်ကဦးရစာလို့ခေါ်တယ်။မြန်မာနိုင်ငံမှာထိတ်တန်းလူလိန်တစ်ယောက်ပဲ။သူ့ကြောင့်ကွန်မန်တွေပြုတ်ဘဝပြတ်သွားတဲ့သူတွေကမနေဘူး။သူကတယောက်တည်းမဟုတ်ဘူး။အပွက်တစ်ပွက်ဖွဲ့ပြီးရောလှုပ်ရှားနေတာ။အထူးသဖြင့်သူရဲ့အဓိကလှုပ်ဆောင်ချက်ကအကြက်ကချင်းချောက်ပြီးရောငွေညှစ်တာပဲ။ညာဦးကျမကိုဥရစာတပ်ပေါ်ပြပြီးရောပြောပြနေရဖြစ်လေ။ငါတို့ရဲ့ဒုတိယပြစ်မှတ်ကတော့သူပဲသူငယ်။ဦးကောင်းတန်းလို့တော့လွယ်လွယ်ပွဲသိမ့်ဖို့တော့မလွယ်လာဘူး။ကိုတက်နာရနေပြီးရောလုံးဝတိတ်ကြဖို့နဲ့ပြီးဖို့တိတ်ပြီးရောကြီးကြီးရဲ။ကျမတို့အနေနဲ့ကညာဦးအကွက်ချတဲ့အတိုင်းလုပ်ရတာကြောင့်ညာဦးလောက်တော့ကောင်းမလျှော့။ပြီးရောကျမညာဦးအကျွင်းမဲ့ယုံကြည်ရဲ။သူစီစဉ်တဲ့ကိစ္စတွေကလွဲချော်မှုမရှိတဲ့။ဦးရစာကသူကိုယ်တိုင်လိန်ညာမှုတွေနဲ့ရက်တည်လာတာဆိုတော့သူ့ဘဝမှာယုံစရာလိုမရှိခဲ့ဘူး။သူ့အဖွဲသားရဲ့ပုံမှာတော့မယုံခဲ့ဘူး။ဘာပဲဖြစ်ဖြစ်ငွေကိုအဓိကတုံပြီးတော့မှခိုင်းတာများတယ်။ညံများပြီးတော့ညံကောင်းတယ်။ဒါကြောင့်လူတွေကိုလှည့်စားပြီးတော့ချမ်းသာနေတဲ့သူပေါ့။သူငယ်မင်းသုံးရက်အတွင်းမှာပဒမြားနဲ့ပသက်တာကိုလေ့လာရမယ်။ဒီလေ့လာမှုကတိတ်အေးကြီးရဲ့။ចောင်းသားတယောက်စာကြက်မတားတတ်ခတ်မယ်။မင်းလုံနိုင်မလား။ကျွန်မကြိုးစားပါမယ်။ညီတွေမြင်းကောင်းကောင်းစိတ်တက်ဖို့ရဲ့မြင်းတွေနဲ့ပတ်သက်ပြီးတော့ကျွန့်ကျင်အောင်လုပ်ထားမြင်းနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မပူနဲ့ညာအောင်ငါမိတ်ဆွေတယောက်စီမှာမြင်းအငါသမားဘွားနဲ့တနည်းလောက်ကိုနေခဲ့ဘူးတယ်မြင်းတွေနဲ့ပတ်သက်ပြီးမစင်ဘူးဒါဆိုရင်တော့အဆင်ပြေတာပေါ့ကိုရဲ့မင်းကအခုပွဲမှာနည်းနည်းအရေးကြီးရဲ့ငါကဘယ်အနေဝင်ပါရမလဲနှက်စရာရှမ်းရိုးရာနှက်စရာမင်းလုံးရမယ်ပြီးတော့မင်းမျက်နှာကိုပြုပြင်ရမယ်ငါတို့အတွက်ပြင်ဆင်ချက်ရ၃ရက်ပဲရတယ်အားလုံးကြိုးစားပါဒီ၃ရက်အတွင်းမှာမင်းတို့အပြစ်မထွက်ရအောင်လိုအပ်တဲ့ကိစ္စတွေကိုငါလုပ်ပေးမယ်၃ရက်ပြည့်ရဲ့နေ့ရှမ်းပြည်မယ်ကိုခရီးထွက်မယ်ကျမအတွေ့ရဲ့မှာအရန်သွားကျင်တဲ့နေရာဖြစ်တာကြောင့်ပျော်ရွှင်မိသွားတယ်သူငယ်မင်းအမေအတွက်လိုအပ်တာတွေကိုငါစီစဉ်ပေးခဲ့မယ်အမေတယောက်အရင်ကလိုစိတ်ပူပန်မှုတွေမရှိတော့တာညာဦးညီထွေးနဲ့ကိုရဲတို့ကြောင့်ဆိုရင်မမပဲကျမဘာကြီးလုပ်တယ်လဲဆိုတော့မမေမသိပေမဲ့ညာဦးတို့၃ယောက်ပေါ်မှာမမေယုံကြည်ထားတယ်အခုဆိုမမေတယောက်တရားရဲ့အောက်မှာဆေးဝါးကုသခံရင်စိတ်ချမ်းသာစွာနေခဲ့ရပြီ။ဒါမျိုးတွေးမိတိုင်းကျမရင်ထဲမှာကျမတို့ရှမ်းပြည်နယ်ဘက်ကိုရောက်ပြီးတော့နောက်နေမှာကျမတို့လုပ်ငန်းကိုစတင်ခဲ့တော့တယ်။ကျမရင်ထဲကစိုးရိမ်စိတ်ကိုထိန်းချုပ်လိုက်ပြီ။ကျမစွန့်စားရမယ့်ပုံမှာအမားရင်မရှိအောင်တတိထားရမှာဖြစ်တယ်။တစ်ချက်ကလေးမှားသွားတာနဲ့အသက်အန္တရာယ်ကြီးဖြစ်ပေါ်လာနိုင်တယ်။ကျမရှောက်နေတဲ့လမ်းကကွန်ကရစ်ခင်တာလမ်းလေးဖြစ်ပြီးတော့ကုန်းစင်လမ်းလေးဖြစ်တယ်။ကျမအိတ်ဆောင်မှန်ဝိုင်းလေးကအနောက်ဘက်ကိုလမ်းကြည့်လိုက်တော့ကားတစ်စီးမောင်းလာတယ်။တုံးငယ်ကားမင်းနာရောက်ပြီဆိုတာနဲ့လန့်ပြီဘေးဘက်ကိုလဲချလိုက်လဲချရတဲ့နေရာခြေောက်ကိုမကြံခဲ့စေနဲ့ကြားလာကျမနားထဲမှာညာဥမာရဲ့စကားတွေကိုပြန်ပြီးတော့တတိရတယ်ကားကကျမနဲ့အနီးဆုံးရောက်နေပြီကျမကတမင်လဲချရတော့မှညာဘက်ခြေောက်ကကားဘေးနဲ့ကပ်ပြီးပုတ်သွားတာကြောင့်ကွဲသွားပြီးတော့တွေးယူထွက်လာတယ်ကျမလဲချသွားတာနဲ့ကားကထိုးရက်သွားတယ်ကားဒရိုက်ဘာမောင်တန်းကကျမအပြစ်တင်စကားပြောတာကိုဒေါ်နန်းဘုံမြင့်လှရာဟန့်တားလိုက်တယ်ကလေးမလေးကိုကားပေါ်တွဲပြီးတော့တင်လိုက်အင်ဟိုဘဲမောင်ပြီးရင်ဒေါက်တာတတ်မော်ဦးတော့ပင်ခဲ့ဒရိုင်ဘာမောင်တန်းကျမကိုဆွဲတင်ပြရနဲ့ကလေးမခြေောက်တန်ရာကိုဒီလက်ကန့်ပွားလေးနဲ့စီးထားလိုက်ကျမစီကိုလှမ်းပေးရဲ့လက်ကန့်ပွားလေးကဖြူပွေးတန့်စင်နေရကြောင့်မယူရဲပဲဖြစ်သွားတယ်ယူလိုက်ပါကလေးမလူထက်အေးပါတာဘာမှမရှိပါဘူးကျမလည်းလက်ကန့်ပွားလေးကိုယူပြီးတော့ခြေောက်မှာစီးထားလိုက်တယ်ကောင်းဟုတ်တယ်ပေးလိုက်တာနဲ့ခိမီလာရဲ့စတီတကားချက်ချီကိုချမ်းဆောင်ရောက်ဖွင့်ပေးလိုက်တယ်။ကားမဝင်တာနဲ့ကျမချန်ဝုန်းရဲ့မျက်လုံးဝေးကြည့်မိလိုက်တယ်။ခန်းနာလာတယ်။ကျမအိမ်ရဲ့မြောက်ခင်ကလေးကမျက်လုံးထဲမှာမြင်မိတာတော့အိမ်ရဲ့မှာပြင်ဆင်ထားမဲ့ပစ္စည်းတွေပဲဖြစ်မယ်။ဒီလိုအိမ်ထဲမှာမုံမံပြင်ဆင်မှုတွေကိုကြိုတွေးလို့တော့ရနိုင်တယ်။ကားထိုးရက်လိုက်တာနဲ့အိမ်ထဲကရှမ်းအမျိုးသမီးနဲ့အောင်ထွက်လာတယ်။နန်းစောငါစီရဲ့ပစ္စည်းတွေမတင်နဲ့။ကားပေါ်မင်းကလေးကိုတွဲပြီးခေါ်ခဲ့ကြ။မောင်တန်အခုကြကြင်ထောက်တာတက်စော်ဦးသွားခေါ်ခလေးမထောက်တာသွားခေါ်နေခဏလေးတိခတ်မှာကွယ်ရပါတယ်အန်တီနန်းစော်ဆရာကျန့်စီကဘာတတင်းကြလဲဘာမှမကြမီမမိုင်ခတ်တာပဲပူစော်ဘက်လောက်ကအရန်နီးနေပြီလေ
ไม่ใช่บุคนลุงน้องเสียวฟงสันไม่ใช่คลีมาตัดตาตัวนี้เนาะอันนี้เอาไว้สาเลยเราไหมตะคุกุสาเองเพียวจะมาเอาอีตะควันละแค่น่ะนี่หนูนายไม่เจ้าละคลีมาตัวอีตัวขับไปละไม่เนี่ยไปด้วยมาเว่มาตั้งกาลีเนี่ยเปลี่ยนละเพียวเสียวเหมือนตัดสูบปลาละเองเท่าตาตัดสูบว่าจะมาเชี่ยวแทนเอาสีเทียวเพียวปฏิสิบิทาร์เอง แต่เอเจนต์ทางยามุบ่าวอายุนั่นเนี่ยที่ตัวละแต่ยังนายเราซีดูซีดาวไลน์เนาะเจ้าตัวมาบ้าจะโน้บยังวุ่นเปล่าซีอยู่มาอีบอลูน่าเดียวจีเซียชิลูบ้าเอ้ยกูรู้เป็นยังไงอันนั้นบาร์เลยใช่บาร์เลยอันนี้น่าจะโน้รู้ว่าพี่ว่าไม่ตัวมันเข้าตาเข้าตาเจ้าดาวเปลี่ยนปูไลน์เข้าตาเดียวมันยังไงเลยเนี่ยเปลี่ยนทว่าตัวเลยคลิมาเปิดตัวมาเลยกูจะมาเย็นกว่าบ้าที่มันไม่สุดเดียวกูลาชาราบ้าอู้ขันเชนเนี่ยตอนนั้นก็เลยรู้ว่า คลิมาเปลี่ยนตัวเรียดีมาไม่ใช่หรอกูเอ็มริกาเอาปีเปลี่ยนตัวจ้าไปคลิมาตัวสีอะไรล่ะล่ะอะไรเราไม่เข้าเป่าตัวสีมันนี่เปล่าเราคลิปอะไรเราไม่รู้บ้าแกว่าเลยที่แกสาวน้องมาเปล่าบ่เราเลยจะอันนี้เอ็มมาเว้แต่ยังเปลี่ยนตัวที่น่าอยู่บ่ไม่ต่างอันเดียวทุกคาปีตัวลูกเชื่อมาบ่ที่ทุกคาคลิมาเตะอะไรมาไม่ได้เอ็งก็เอาตัวมันจะลูกเชื่อใครอะไรแน่นอนคลิมาตัวแค่ตะคุบเปลี่ยนไปเลยรู้แล้วแหละน่าอยู่ไปสิ จะมาเชิญยาเจนี่สิฉันเลยมาทุกเกาหลีในเรื่องเช่านี้หรอการที่มาเวลาเลยการยาตัวเบียนะกูยังเส้นลาเราดูแลยังอู้อักก็ชอบเพียร์ได้ตอนนั้นพ่อแม่หลายสิวดูดีกูยังยาวลาลาเพียร์ได้พอไปพ่อแม่สอบติดจนาจ้าเอ็งสิวชอบลาเขยมาไหมแค่น้องเอาตัวกันแล้วขอแต่จ้าพอจะแค่เนี้ยนี่ตอนนั้นพ่อแม่หลายแต่เปลี่ยนไม่ยอมอยู่เลยเด้แค่น้องพาเลยฮะที่มาเนี่ยเสียยาวหนีไปเอ๊ะกูเส้นแก่ไหม นั่นพ่อแม่หลายขัดตัวตัวเลยเอากูเส้นลาไปอ๋อนั่นเสียกูเยอะชิวๆตัวเด็กการว่าผิวเลยเสียจะให้ตั้งป้าปะกูขี้หลอนเลยหรอเจ้ากูละลายตาบ้าโอเคจะมาเลยเสียแต่เดี๋ยวจะไปบ้าไปกูรู้จักละละยังจีสุดมาเลยที่เนี่ยมาเชื่อนั่นเสียอยู่จะมาเดี่ยวมาไม่ยอมจีวอ้าลงมาดูเลนวีไปเสียรู้อะไรเป็นเส้นมาทำมั่งเอาหน้าอยู่มาละเจ้าขี้เป็นอะไรหน้าอยู่ไหมถ้าจะเอาป้าจะเข้าจ้าบ้าจะมาอ้าลงเป็นเส้นพี่ตาบ้าอ๋อตอนนั้น จงมโนอายุเนี่ยมาช่วยยันในเมืองเปลี่ยนสกาวิโอที่เอ็นเอ็นเวลาเนี่ยจ้าเนี่ยไม่เอาเลยยาเรตุยยาวลาเลยไหมแต่ชาตุยมาหอบบุไม่อยากลุยยงเลยว่าป้อมอยู่เลยมาตีท่าบ้ากูยังเดียวตัวเปลี่ยนมาสกาวอยู่ดีเนี่ยเปลี่ยนไปอ่ะพอได้จัดตัวเลยจะมาเลยไอ้แค่ปะกูเปลี่ยนไว้หมดเช่าลายเสร็จมาไหมก็มาเลยเช่าแต่ตายละกูเฮ้ยแต่ตาบ้าเลยอันดีอันดีไอ้มาอ้ามันนานเนาะแต่มี แต่ไม่ใช่เดียร์ตัวการีตัวการีอ่านเอาเลยทบทวนทาร์ไลอันนี้น่าจะมีอะสงเกตสุดท้ายสิโลนั่นไม่เหวี่ยพันธุ์ที่เป็นไรทาร์เบ่ฮะคุโรซานามุเปียวเอเยนจิสุดมาเลยซานามุเตียสว่าก็มีแต่ลมหัวละกูลูลูจินจามาทอดทัดยาเรอมงเตียเรเนอัตาริชินิตเรอจูเมพิเศษจริงๆจงยามาเลยอันนี้อาจจะกลับไปรอเอ็มมาทอดทันเนอเฮปโยเนียเนตจ้าจีพินิเมโลแต่ไม่เทมิเลยไหม ตัวอันดีเปลี่ยนนี่อะไรคิวหน้าตัวตาเรจามากเว้อันดีเอ็มมาอัตเทมาสูบีว่าลูลูจินค่อยจะเสนาทุกคู่มันไม่ใช่เกี่ยวแต่ไม่เราไปแต่ไม่ดูแลมาบ้าไม่เจ้าตัวมาเรียกเนี่ยบีเอ็งนั่งขอกันไล่มาตั้งสายเอาดาวไปเลยมั้งล่ะไปไม่จะมาแค่ไหนมวยนอเวสาจิกันเนี่ยมวยมีอ่ะสาพัดตัวนี้ไล่เด้สาจิกันเนี่ยเอ็งอยากเกี่ยบพิจารณาเอาลงเปลี่ยนเราจานายเนี่ยอันดี เนื้อสกันเนี่ยอันดีอาจจะเจ้าตัวลงปลาลาลูลาปยาลาบ้าอุกันไหลปยาลาเลยปะจีบามาไหมที่เบื้องซีมีอ่ะลงชาปลาบ้าเลยเจ้าโลกมาประตูมันไม่ยานายเนี่ยพี่ซีมองสายไม่เอาจีบีบีละโอเคลงว่าอยู่ด้วยมีลมมาอยู่ปยาลาบ้ามองสายอ่ะอันดีอยู่ยงสุรมิ่งกูไหลตัวใจส่วนอันดีปากกาโรสกัดเตยเปียวจะไม่ใช่เปล่าซีอยู่เว็บเปียวเดี๋ยวนั่นเสียยังทุกชนเนี่ยคอยเสียมยานี่ตัวเว้งอาบยังยังมุมหัว
တော်နန်းဖုံးမြင့်လိုက်နဲ့ပင်နှချင်းဆိုင်စုံမိလိုက်တယ်။တမီးလေးဘာကိစ္စရှိလို့လဲ။အဒီအခုဝမ်းမဲ့ပဒံများကိုတမီးခဏကြည့်လို့ရမလား။ဘာဖြစ်လို့လဲ။တမီးကပဒံများအကြောင်းသိထားလို့လား။သိနေသလောက်တော့သိပါရဲ့အန်တီ။ကဲကဲတမီးကြည့်ချင်းကြည့်လေ။အန်တီကပဒံများတွေကိုသာနှစ်သက်တာ။တိတ်တော့ကျွမ်းကျွမ်းမသိဘူး။မောင်ဆိုင်မဲ့လောက်ကန်ပေးနေရ။ကဲလား။အောက်ကိုဆင်းကြရအောင်။မေးဆက်ပေးရအောင်မယ်မောင်ဆိုင်။ तू အန်တီရဲ့တူမလေး။ရှင်ကောနေအလေရောက်လာတာ။မောင်ဆိုင်တို့ပဒံများကိုမမြင်ဘူးလို့တဲ့။ကဲတမီးကြည့်လေ။ပဒံများအယောင်တွေကအရန်တောင်လုံးနေနော်။တောင်းဝင်ပဒံများထပ်တောင်းမှာအယောင်အားပူကောင်းနေရ။မြမမီဘွားထွက်တဲ့ပဒံများရဲ့မှာဒီလောက်အယောင်ကောင်းတဲ့ပဒံများမျိုးမတွေ့ဘူး။ဒါမြမမီရဲ့ပဒံများတော့မဖြစ်နိုင်ဘူး။ကျမတို့ပဒံများထွက်တဲ့မိုးကုတ်မြေကျော်မှာမြေလွာတက်ကြောင်ဖြစ်ပေါ်တဲ့ပဒံများတွေကဒီလိုအယောင်မျိုးမထွက်ဘူး။ဒါကပင်ကိုတဘာဝမြေကန်ကြောင်မယ်။ဒီပဒံများမျိုးဟာအိန္ဒိယကြောင့်မြေကျော်မှာဖြစ်ပေါ်တဲ့ပဒံများမျိုးပဲအရှင်းဆုံးပြောရရင်တော့ကူးတက်နေတဲ့အရာကအပူအားများတာနဲ့ကြောက်ပြူတတာဖြစ်သွားတတ်တယ်။မင်းမဟုတ်တာတွေမပြောနဲ့ဒါကပ္ပဈေးကွက်မှာဈေးအမြင့်ဆုံးပဒံများကွာမင်းကလေးမင်းချားဝင်ပြီးမနှုတ်ရှက်ပါနဲ့မမကြီးသူ့စကားမယုံပါနဲ့ရှင်တို့ပဒံများကိုယုံရင်မိပြရဲမလားကျမစကားကြောင့်နှစ်ယောက်စလုံးမျက်နှာပြတ်သွားကြတယ်ငါတို့မှပြောသလိုမင်းတို့ပဒံများကိုအာမခံရဲ့လေအိန္ဒိယပြည်ကနေပြီးတော့ချက်ပဒံများတွေပို့ထွက်နေရတော့တည်င်းကြတာတယ်တခါမှတော့မတွေ့ဘူးဒီပဒံများဟုတ်မဟုတ်ကိုမင်းတို့ငါ့တူမှာပြောသလိုမကြောက်တင်ခံရင်မင်းတို့ပဒံများတောင်းတဲ့စေကိုမစစ်တော့ပေးလိုက်မယ်ခမရမယူခြင်းနေဗျာသွားမယ်ဦးခန်းလိုက်သူ့ပဒံများအတူကောက်ယူပြီးတော့ထွက်သွားလေသူ့နောက်ကဆိုင်းအောက်တာလိုက်သွားမယ်ပြုမောင်ဆိုင်မင်းရဲ့မျက်နှာပေါ်ကကျွတ်သွားပြီဆိုတော့မင်းနဲ့ငါဆက်ပတ်သက်စရာမရှိတော့ငါသစ္စာမဲ့တို့အရန်ယုံမောင်းတာမင်းတိထားဖို့ထပ်ပြောလိုက်မယ်။ငါအတော်ဒီငွေကဘာမှစာမဖွဲလာဘူး။ဒါပေမဲ့အလင်ခံရတော့ငါအယမ်းရှက်တယ်။မင်းသွားတော့ဆိုင်းအောင်တာကကျမကိုစူးစူးရဲကြည့်ပြီးတော့ထွက်သွားတော့တယ်။သမီးရဲ့ကျေးဇူးတင်ပါတယ်။မဟုတ်တာအတည်းရဲ့သမီးစိတ်ထဲမှာသူတို့ပြောတာတွေတန်တရားဝင်တာနဲ့အနည်းစင်မှခွင့်တောင်းမိကြည့်လိုက်တာ။နတ်ဆရာပြောတာအယမ်းမှန်လိုက်တာကွယ်။နမင်းတွေကအတည်းကိုကူညီပေးဖို့သမီးကိုတမန်တော်လွတ်လိုက်တာထင်တယ်။ကျမပခုံးလေးကိုဖတ်ပြီးတော်နန်းဖုံးမြင့်လိုက်အပတရပြုံးလိုက်တော့တယ်ကျမနဲ့အတူဒေါ်နန်းဖုံးမြင့်လိုက်ချင်းနောက်ဘက်ရှိမြန်ခင်းစိန်ကုန်းမြင့်မှာမြင်းစီဖို့ထွက်လာခဲ့တယ်။တမီးလေးမြင်းစီမလားဟင်အင်းတမီးမစီရဲ့အန်တီကြောက်တယ်။အန်တီတင်ပေးမှာပေါ့ခြေရောက်ကောင်းသွားရင်တင်ရမယ်နော်။အိုက်ထူငါအတွက်မြင်းပြူလေးထုတ်ခဲ့။မြင်းထိန်သမားအိုက်ထူမြင်းဆောင်နဲ့ရနေမြင်းပြူလေးတကောင်ဆွဲထုတ်လာတယ်။ဒေါ်နန်းဖုံးမြင့်လိုက်မြင်းပြူလေးပေါ်တက်တာနဲ့မြင်းမှာရမ်းခတ်တယ်လို့ဖြစ်နေရကြောက်။ငါပြူမင်းဘာဖြစ်နေရလဲ။ငါမရိုက်တာကြလို့လားကောင်းကောင်းနေစမ်း။တခင်အတန်ကြောင့်မြင်းပြူလေးငြိမ်သွားပြီဒေါ်နန်းဖုံးမြင့်လိုက်မြင်းပြူရဲ့တင်ပါလေးကိုနှစ်ချက်ရိုက်လိုက်တာနဲ့မြင်းပြူမှာဒုံးဆိုင်ပြေတော့တယ်မြင်းပြူလေးရမ်းခါပြီးတော့အထင်းမရအောင်ပြေးနေတော့တယ်အိုက်ထူးဘာလို့ရမယ်မသိမြင်းတကောင်စီးပြီးတော့လူတယောက်ဒေါ်နန်းဖုံးမြင့်လိုက်နောက်ကနေလိုက်ပါသွားတော့တယ်ကျမကောင်းကောင်းသဘောပေါက်ပြီအနောက်ကလိုက်သွားတဲ့သူမှညီထွေးစွာတေးကြတဲ့ကိစ္စပဲညာဦးဒေါ်နန်းဖုံးမြင့်လိုက်စီးတက်တဲ့မြင်းပြူကိုညာကရက်တခုခုကြွေးထားတာကြောင့်မြင်းပြူမှာစိတ်တူနေရပဲဖြစ်လေတယ်ကျမတို့အတွက်တတိယမြောက်ဒေါ်နန်းဖုံးမြင့်လိုက်စီကိုဝင်ရောက်ခဲ့ပြီဖြစ်တယ်ဒေါ်နန်းဖုံးမြင့်လိုက်ကိုကဲတင်ခဲ့တဲ့ညီထွေးတရားကျမတို့လိုပဲချင်းရဲမှာမြင်းတို့ထိမ့်သိရအလိုရခဲ့ပြီကျမတို့ဘက်ကဥရဆောင်အောင်ပွဲခံမှုအတွက်အသင့်ပြင်ဆင်ပြီးသွားပြီလို့ဆိုရမယ်ကျမတို့အိမ်မှာရောက်နေတဲ့ရက်ကတော်တော်ကြာနေပြီညာဥစီကနောက်ထပ်အဆက်အသွယ်မရတာကြောင့်ဘာဆက်လုပ်ရမလဲဆိုတာတော့အခက်ကြုံနေရဲ့အိမ်အပေါ်တက်မှာနှက်စရာကိုရဲတယောက်စားလိုက်အိတ်လိုက်ယူရနဲ့တွေနဲ့အချင်းကုန်နေသလိုမြင်းဆောင်ထဲမှာညီထွေးတယောက်လည်းမြင်းတွေနဲ့နပန်းလုံးနေရတယ်ဘာမှမလုပ်ပင်နေရသူကတော့ကျမဒီနေ့ဒေါ်နန်းဖုံးမြင့်လိုက်အပြုံကိစ္စတခုနဲ့ထွက်သွားတဲ့အပြင်ကျမခြံထဲကိုဆင်းလာတော့ညီထွေးရောက်လာတယ်တိုးငယ်ညာဥစီကဘာမှအဆက်အသွယ်မလုပ်ဘူးလားကူတို့ကဘာမှမလုပ်သေးဘူးဟာခတ်နေပြီဦးရစားတော့ဝင်လာရင်ငါတို့ကဘာလို့ရမှာလဲသူ့ဘက်ကအချိန်မကျသေးလို့နေမှာပေါ့ဟာစိတ်မပူပါနဲ့ညာဦးကဘယ်နှခါလွဲချော်တာရှိလို့လဲနေကတော့တိုက်ကြီးပေါ်မှာစင်ကြနေနော်ငါမှာတော့လေမြင်းကြီးတွေကြမှာဒုက္ခခံနေရတယ်ကောင်းတာပေါ့ကိုထွေးရင်ညီတွေနင်းတပိကျော်ကြီးလမ်းခွန်နေပြီသွားတော့အိုက်ထူးလမ်းခွန်နေရကြညီတွေမကြည်မနှက်နဲ့ထွက်သွားတော့တယ်ကျမကိုဒေါ်နန်းဖုံးမြင့်လိုက်ဝယ်ပေးတဲ့ဟန်ဖုန်းလေးကဖုန်းခေါ်တာကြောင့်ဒေါ်နန်းမြင့်လိုက်ဆက်တာလားဆိုပြီးတော့ဖုန်းနံပါတ်ကိုကြည့်ရမှာဟုတ်ဟယ်လိုတူးငယ်လားဟင်ညအကူလေးညီထွေးကိုရဲ့တို့နဲ့ညအကြောင်းပြောနေတာတခုခုဖြစ်သလားဆိုပြီးတော့စိတ်ပူတာတူးငယ်ဆက်သွယ်မလုပ်ဘူးဆိုတာမလုပ်သင့်သေးလို့ပါလောဆယ်ဦးရစာတို့ဘက်ကခြေလက်တွေပြင်နေတော့အကူရေးကြည့်တာဆိုင်းအောက်တာတို့မင်းတို့အန်ဒီရပြို့ဖို့ကြံနေ
ဘာမှတော့မပူနဲ့မင်းတို့နောက်မှာငါအနီးကပ်ဆုံးရှိနေမယ်။သူငယ်မလို့အပ်ပင်နဲ့ဖုန်းမဆက်နဲ့နော်။ခုချိန်မှာတစ်ချက်ကလေးမှလို့မဖြစ်ဘူး။ဟုတ်။ကျမတို့ဒေါ်နန်းဖုန်းမြင်လာအပြင်အဖို့ခေါ်တာကြောင့်လိုက်ခဲ့ပြီးရောအပြန်ခရီးမှဖြစ်လေ။ဒေါ်နန်းဖုန်းမြင်လာမိတ်ဆွေတယောက်နဲ့စီရီတဲဖို့စကားသွားပြီးတော့ပြောတာဖြစ်တယ်။ကျမတို့ပြန်တော့ညနေဆောင်နေပြီ။မောင်တန်းကားရှိဆက်ဖို့ဖွင့်ပြီးတော့ဟူဖြုတ်တီဖြုတ်လုံနေရဲ့မောင်တန်းရေမိုးချုပ်တော့မယ်ကားဘာဖြစ်တာလဲမမြန်လို့ကျမဒေါ်နန်းဖုံးမြင်လိုက်တဲ့အတူတောင်ပေါ်လမ်းပေးရှိကြောက်အုပ်ခုံလေးမှာထိုင်ကြပြီးတောင်တန်းကိုငေးကြည့်နေကြတယ်တမီးလေးကိုအိမ်ရောက်မှပြစရာတခုရှိတယ်အန်ဒီကိုဘိုးဘအဆန်ဆန်ထိမ့်သိမ့်ခဲ့တဲ့တောင်ဝင်ပတ်တမြားတစ်လုံးပါကွယ်အန်ဒီလက်ထဲမှာဘိုးဘအတွက်ရည်စူးပြီးတော့ထပ်မနာထိမ့်မယ်လေဒေါ်နန်းဖုံးမြင်လိုက်စရာတောင်ဝင်ပတ်တမြားဆိုအတန်ကြားလိုက်ရတာကြောင့်ဥရစာကိုတရီရလိုက်တယ်ထိုလူမှာတောင်းဝင်ပတံများကိုလိုချင်နေသူမဟုတ်လားထိုချိန်မှာကားပြက်နေတဲ့နေရာကိုစိုက်ကယ်3စီးလူ9ယောက်မောင်းလာတာကိုတွေ့လိုက်ရတယ်စိုက်ကယ်3စီးကကားနားမှာထိုးရက်ပြီးဒေါ်နန်းဖုံးမြင်လိုက်တော့တူရီနှစ်ယောက်ပါလားတိတ်တွေ့ချင်ညာနဲ့အတော်ပဲစိုင်းအောင်တာဘာတဘောလဲနင်းလို့တစ္ဆာမရှိရဲ့ကောင်ကနေကြောက်လောကရင်မဟုတ်ဘူးလူလောကရင်မှာတော့မရှိတဲ့ဘူးခမကြီးသူရဲ့ကောင်းမလေးကိုငါ့ဘွားအခုလိုစုပ်ပြတ်သွားတယ်အဓိကတရားခံရမင်းပဲမင်းကိုပြန်ပြီးတော့တန်းခတ်ရမယ်ဟိတ်ကောင်နဲ့ခေါ်ခဲ့အေးစိတ်လိုက်ခံရင်တော့မင်းအသားနုနုလေးမပွန်းမပဲ့အသွေးမထွက်ဘူးနော်တမီးတို့ဘာလုပ်ရမလဲဆိုတာသိရတာပေါ့ကားပေါ်တက်ပါတထိမကြီးမောင်တန်းကျေးဇူးတင်တယ်မင်းမဲကောင်းအောင်မောင်တန်းမှကြံ့ရပါဆိုတာကိုသိလိုက်ရတယ်အဲ့ဒီအချိန်မှာဆိုင်ကယ်တစ်စီးအရှိန်နဲ့မောင်းလာပြီရထားတဲ့ဆိုင်ကယ်ကိုဝင်တိုက်ချလိုက်တာကြောင့်ဆိုင်ကယ်ရီကားရှိမှမှောက်ပြီးလမ်းကိုပိတ်တယ်လို့ဖြစ်သွားတယ်။ဆိုင်ကယ်ကိုတောက်ထောက်ပြီးဆင်းလာသူမှာညာဦးစွာကျမသိပေမဲ့မသိချင်အောင်ဆောင်းနေလိုက်တယ်။ဆိုင်းအောင်သားသူ့လူကိုတိုက်ခိုက်ဖို့ပြောချင်မှာပဲညာဦးရဲ့လက်ထက်ကဓမြောင်နှလက်မှာပြေးဝင်မှုစူးစားနှစ်ယောက်စီကိုရောက်သွားတယ်။ဆိုင်းအောင်သားသူ့လူနှစ်ယောက်ပခုံးပေါ်မှာဓမြောင်ဆက်ဝင်ပြီးတော့နှောက်တွန့်သွားတော့တယ်။ကြားပေါက်ဖာလုံးနေရလဲ။ဆိုင်းအောင်သားသူ့ဘေးကလူတွုံးပြီးတိုက်ခတ်လိုက်တာနဲ့ကြားပေါက်ခေါင်းကအုတ်ထုတ်စီကိုဓမြောင်ရောက်သွားတယ်။ညာဦးဓမြောင်ပြစ်ချက်တွေကိုကြံတဲ့သူတွေကသဘောပေါက်တယ်။အရှိကိုမတိုးရဲချိန်မှာရှင်လှွတ်ဟဲ့ကောင်မင်းလက်ထက်ဓမြောင်ကိုချလိုက်နော်။မချရင်ဒီမှာတွေ့လား။မင်းတော်တော်ရရရဲ့ကောင်ပဲ။မင်းတို့တတော်ငါဘာဖြစ်ရမှာလဲ။သူနဲ့ငါဘာမှပတ်သက်တာမဟုတ်ဘူး။တခုမင်းသိထားရမှာသူ့ကိုမင်းတက်လိုက်လဲငါဓမြောင်ကမင်းကိုပြစ်မှတ်ပြောင်းသွားမှာမဟုတ်ဘူးနော်။စိုင်းအောင်တာစကားတော့မစုံ။ညာဦးလက်ထက်ဓမြောင်မှာကျမပြေရစိုင်းအောင်တာလက်မှာကိုစိုက်ဝင်သွားတော့တယ်။ညာဦးဓမြောင်ပေါင်းနဲ့တက်ပြီးဆိုင်းအောက်သားစီကိုရှောက်လာတယ်။ငါအကြောင်းမဲ့လူမတက်ချင်ပါဘူး။ဓမြန်ကုကိစ္စမှာငါစိုးဖြစ်ပိုင်ကုန်မရှိဘူး။ဟောရီကတက်ဆိုင်တဲ့သူတွေပဲအဖြစ်ပေးလိုက်မယ်။အန်ဒီဘလို့လုံးရမလဲ။ဆိုင်းအောက်သားဆိုင်းအောက်သားပါကိုဒေါ်နန်းဖုံးမြင်လာရိုက်လိုက်တယ်။ငါဘဝမှာလူတယောက်ကိုနာကျင်အောင်လုပ်တာဆိုတော့နင်ပထမဦးဆုံးမယ်။အခုရှေ့ကထွက်သွားတော့ဆိုင်းအောက်သားသူ့ကောင်မျိုးခေါ်ပြီးတော့ထွက်သွားစင်မှာမောင်တန်းမင်းအမငါအတွက်ဘယ်တော့မှခွင့်လွတ်ပေးလို့မရအောင်ကျေးဇူးတရားမတည့်ရခွေးတရိတ်ဆန်လို့ကောင်းဒေါ်နန်းဖုံးမြင်ရလက်မှာဒုတိယမြောက်မောင်တန်းကိုရိုက်ချလိုက်ပြန်တယ်။တွားတော့တသက်လုံးနှင်းမျက်နှာမမြင်စင်ဘူး။ဆိုင်းအောင်သားတို့အားလုံးထွက်သွားပြီးရင်တော့မောင်ရုံကျေးဇူးတင်ပါတယ်။ရပါတယ်အန်တီ။ကုညီကွင်းရလို့ကုညီရတာပါ။ဒါကအန်တီလိပ်စာကလေးယူထားလိုက်။ဟုတ်ကဲ့တောင်းခွင့်ပြုပါအောင်။ညာဦးဆိုင်ကဘောတက်ပြီးတော့မောင်ထွက်သွားတော့တယ်။ကျမနဲ့အတူဒေါ်နန်းဖုံးမြင်လိုက်ကားပေါ်ပြန်တက်ပြီးတော့ဒေါ်နန်းဖုံးမြင်လိုက်ကိုရိုင်းကားမောင်းခဲ့တော့တယ်။ဒေါ်နန်းဖုံးမြင်လိုက်အိမ်မှာလူဆုံပြီးဇေယောကြီးတီထားကိုကွယ်ပုံနဲ့ထပ်နာမြုပ်နယ်မှုအတွက်ရောက်နေကြပြီ။ကျမစီညာဦးတင်းပို့ပြီးပြီ။ဒီရရောက်လာသူတွေမှာထပ်နာထက်သူတွေအတွက်အကြောင်းပြုပြီးရောက်လာကြတဲ့ဥရစာရဲ့လူတွေဖြစ်တယ်။ဒေါ်နန်းပထမဦးဆုံးလို့ရမှာထပ်နာထက်သူတွေရဲ့ယေတနာတွေကိုတိတ်တိတ်တရမှာဆိုတော့ဇေယီတရမယ့်နေရာမှာအဆောင်တစ်ခုဆောက်ပြီးတော့ထားရမယ်။ဥကန်လောက်ပြောရတော့ဟုတ်ပါပြီ။ဒီယန္တနာပစ္စည်းတွေအတွက်လုံခြုံရေးရှိသေးတယ်။အဲ့တော့တော့စီစဉ်ရမှာပေါ့။ဥကန်လောင်တို့ကောင်းမထင်တော့လို့ကြပါ။ကျွန်မဘက်ကတော့စေရောကြီးအမြန်ဆုံးပြီးသွားကြမှာပဲ။ယန္တနာတွေအတွက်ဘယ်နည်းလောက်ပို့ဆောင်ပါလဲ။ဒီကိစ္စကိုတော့ကျွန်မတို့နဲ့ဆရာအမင်းချတဲ့နေပို့ပေးပါမယ်။တခုတော့အကြံပြုချင်တဲ့ဒေါ်နန်းယန္တနာတွေအတွက်ဒေါ်နန်းကိုစားတာဝန်ယူပေးမဲ့လူတယောက်လိုတယ်။ဒီအတွက်ကျွန်မစီစဉ်ပြီးပါပဲ။ဟောရကျွန်မတူမလေးကဆောင်ရွက်ပေးပါလိမ့်မယ်။တော်ဝင်ပဒများရအောင်စိတ်ချရတဲ့နေရာမှာရှိရလားအလုံးကြုံဆုံးနေရာမှာထားပါတယ်။အော်အကူရပြောထားမယ်။ကျမဒီ9ရက်လောက်မှာခိထွက်စရာရှိရဲ့။လုံရမယ့်ကိစ္စတွေကိုကျမတူမလေးနန်းထိုက်သူကစောင့်ရပေးပါလိမ့်မယ်။တမီးလေးအကူတမီးလေးကိုလွှဲခဲ့တာတကယ်ယုံကြည်မှုအပြည့်ရှိလို့နော်။စိတ်ချပါအန်တီရဲ့ယတနာနဲ့ပတ်သက်ပြီးတော့စိတ်နဲ့တော့မပြတ်မှာပါဘူး။တကူတော့ပြောထားခြင်းနဲ့
Serina Patapio, Lula, Mayo Chibane, Tatua Luji Lugano Samio, Lena Cauchetu, Nyashine. Addi the Popa Pare, Tata Tamilio, Yonjizuane, Anna Laitaba. Nya Utotare Time, Uyazapaka, Tamau Satue Lavi, Doin Patamayo, Tinayane, a Piu Lopo Satue La Rapide, Tamane Adu, Nituba Laipa Lavio, Uyazazio, Patamayne Adu Lagede. Nidwe Gamayene. ตรุ่ฉิงน่ะราโฮเทลเนาะโฮเทลตะชาเนี่ยဆိုရင်တော့ဒီကောင်းလေးကောက်ကျင်နိုင်လို့မြို့လေကောင်တမင်ချိန်လိုက်တာဒါနဲ့ပစ္စည်းလည်းမကိစ္စအောင်ပြပြရဲ့လားဒီတော့မပူနဲ့ဥရစာကိုဘယ်လိုပဲကြည့်ကြည့်ချက်ချင်းခွဲလို့မရနိုင်ပါဘူးကျမတို့ကလေးဟိုတယ်ထဲမှာဝင်လာပြီဟိုတယ်အပေါ်ဘက်ကိုခေါ်ဆောင်လာတယ်ဟိုတယ်ရဲ့အထူးတည်တံ့ကန်နဲ့ဝင်လိုက်တာနဲ့အခန်းထဲမှာဥရစာအပါဝင်လူ 300 ရုံးပူးလေးကိုပေးလိုက်တယ်ရုံးပူးကရှေးလိုက်ရပူးလေးပဲကွာအိုက်စောဖွင့်ကြည့်အောင်ပဒမ냐ကြီးကိုတွေးကျင်လာပြီစိုင်းအိုက်စောရုံးပူးလေးကိုဖွင့်ပြီးတော့တောင်းဝင်ပဒမ냐ကြီးကိုမြင်လိုက်တာနဲ့ဥရစာတို့အံ့ဩသွားကြတယ်ကဲတူမလေးဈေးစကားပြောရအောင်နှစ်ရာနဲ့ပြောထားပါတယ်ကျမကဒီဈေးနဲ့တော့မရောက်နိုင်ပါဘူးကဲပါဥရစာဈေးဆိုတာတဦးနဲ့တဦးညှိယူတာပေါ့ တူမတော့ဘက်ကနည်းနည်းလောက်လျှော့ပါအောင်။ကောင်းပြီ၊ကျမဘက်ကအနှစ်ယောက်ခုနှစ်ဆက်ငါးရောင်းမယ်။ဒါနောက်ဆုံးစီပဲ။ဒီလိုပဒမ냐မျိုးကတခြားဘက်ကိုထွက်ရင်သိန်း900လောက်ရှိရနော်။ကျမကောင်းကောင်းသိရတယ်။ဒါမဲ့စကားလက်ခံရှိတာလို့ဒီဈေးနဲ့ပေးတာ။ကိုညီထွေးသွားကြရအောင်။နေပါအောင်ကဲပါတူမတော့ရဲ့။နှစ်ယောက်90နဲ့အပီးတက်လိုက်ရအောင်။ကျမအချိန်ကြိုက်တွက်လိုက်တယ်။ခုလောက်ဆိုရင်ကားပေါ်မ
အကန်းနဲ့မှာတီဗီကင်မရာတက်ဆင်ထားတာကိုလက်ညှိုးထိုးပြီးတော့ပြလိုက်တာဖြစ်တယ်။ဒါဥရစာလောက်ကန်တဲ့အကျင့်တစ်ခုပဲဖြစ်တယ်။ဒီလိုချင်းချောက်တာမျိုးတော့ကျွန်မတို့ဘာမှမဖြစ်တော့ပါဘူးရှင်။သွားခွင့်ပြုပါအောင်။ဥရစာတပြင်းတစ်ချက်ချပြီးရင်တော့ကောင်းပြီ။မင်းတောင်းနေစီပြီးမယ်။မင်းကောင်ပြန်ခေါ်လိုက်။ကျွန်မဟန်ဖုန်းနဲ့ခေါ်လိုက်တာနဲ့ညီထွေးပြန်ရောက်လာပြီးတော့ယွန်းဘူးလေးကိုပေးလိုက်တယ်။ယွန်းမှုရဲ့ပဒမြမှာပုံစံမပြတ်ရှိနေသလိုဥရစာအနေနဲ့ချက်ချင်းအလဲလဲလုံးမအောင်တတိမပြူတာကြောင့်တစ်ချက်ပဲဖွင့်ကြည့်ပြီးတော့ကျမတို့ငွေပေးလိုက်တယ်။ပွားခွင့်ပြုပါ။ကောင်းပါပြီတော်နန်းထိုက်သူ။ညီထွေးငွေတို့ကိုပိုက်ပြီးတော့ဟိုတယ်ရထွက်လာတယ်။ကားပေါ်ရောက်တာနဲ့ကျမတို့နေရာအားရပါရရှိမော်မိရဲ့။လူတကာကိုကတော်မော်ထိတ်ခွက်ခဲ့တဲ့ဥရစာကိုကောင်းကောင်းကြီးစုံမာလိုက်ပြီ။ပင်လည်းပြတိုက်ခိုက်လာတဲ့လေနုအေလေးအရာတော်ခန်းစားရင်လည်းလိုင်းကရက်လေးတွေကိုကျမတို့လေးရောက်ငှိကြည့်ရင်တုံးငယ်ညီထွေးနဲ့ကိုရဲငါရက်ခေးတွေဆုံးတက်ပြီးဝမင်းစကားတိတ်နာမရှင်ဘူးညို့ဒီလိုလေငါတို့ကျင်းလည်နေတဲ့အမောင်ခေးတို့ဆုံးတက်ပြီးတော့ကောင်းမွန်တဲ့ဘဝတည်ဆောက်တော့မယ်တကုတ်တော့ရှိရဲ့ငါတို့ဆုံးမခဲ့တဲ့သူတွေကရိုးရိုးတသားလောက်ကန်စားတော့တဲ့သူတွေမဟုတ်ဘူးဝိသမလောဘသားတွေပြီးတော့ကောင်းမွန်တဲ့အလုပ်ကိုလည်းလှုပ်ခတ်ကြတာပဲမလားတော်နန်းဖုံးမြင့်နိုင်စေတော်ဤအတွက်ကျမတို့၄ယောက်စလုံးပြီးဆုံးတဲ့အထီးကူညီပေးခဲ့ကြတယ်။ဒီအတွက်တော်နန်းဖုံးမြင့်လာရကျမတို့ဗဒမြားရင်တို့လေးလက်ဆောင်ပေးခဲ့တယ်။ဥရစာတို့ဘက်ကကျမတို့တွေကိုလက်တော့ပြန်မှုကြိုးစားရင်းနဲ့သူတို့ချင်းချင်းတန်တရားဖြစ်ပြီးတပ်ဖြတ်ခြင်းကိုခံခဲ့ရတယ်။ဥရစာရဲ့နောက်ဆုံးကကျမတို့သူ့ရဲ့တန်တရားနဲ့အဆုံးစီရင်ခဲ့တာဖြစ်တယ်။ငါအတွေ့တစ်ခုရှိရဲ့ငါတို့အားလုံးရွာလေးတွေမှာအခြေချပြီးတော့ဘဝကိုတောင်းရအလုကလုပ်ပြီးတော့နေထိုင်မကောင်းလား။တိတ်ကောင်းတဲ့အတွေ့ပဲကွာမျိုးပြတွေမှာနေရတာအရင်စိတ်ပြက်နေပြီကွာဒါဆိုရင်ဒီအစီအစဉ်ကိုဒီကပြန်လာနေစမယ်တခုတော့ပြောရအောင်မယ်တိုးငယ်ရဲ့နောင်ရည်တွေတခုခုတော့စီစဉ်တင်မယ်ကိုရဲ့မင်းပြောတဲ့စကားကတိုးငယ်ကိုအိမ်တော်ချပေးဖို့ပဲမလားဟုတ်တာပေါ့ကွာငါတို့ကြားထဲမှာပေါက်ကရရောက်ဖမျိုးရောက်လာလို့မဖြစ်ဘူးဒီအတွက်တော့မပူနဲ့ဘာမှခေါင်းစားမနေနဲ့ငါရောက်ဖလောင်တွေးထားပြီးသားကွာဟောဒီကရွှေရောက်ဖကြီးပေါ့ညီထွေးရညောင်ဥပခုံပုတ်ပြီးတော့ပြောလိုက်တာကြောင့်ကျမမျက်နှာလေးအောက်ကိုငုံနေလိုက်တော့တယ်။ကိုရဲ့မင်းနဲ့ကွာအလိုက်မသိတာကျန်တဲ့ကိစ္စတွေကိုသူတို့ဆွေးနွေးပါစေ။သွားရအောင်။ကိုရဲ့ကိုညီထွေးလက်မောင်းဝဆွဲပြီးကျမတို့ထိုင်နေနေရထားသွားကြတယ်။တိုးငယ်ရှင်ကိုကုလို့မင်းတို့နာမနေခဲ့ရတာဘာလို့ဆိုတာသိလား။သိဦး။မင်းတကယ်မသိရလားတိုးငယ်တကယ်မသိလို့မသိဘူးပြောတာပေါ့မင်းမသိဘူးဆိုရင်ပြောပြမယ်เนาะတေးသာနာတာပြည်လည်ပြင်းပေါက်ထွက်သွားအောင်ပြောပြမယ်ရှင်တော့လူတွေကြားကုန်မယ်မတတ်နိုင်ဘူးမင်းကမသိဘူးဆိုတော့သိအောင်တော့အော်ပြီးပြောရမှာပဲရှင်
Jemaah tu pasal leh lampir ye, tu ye yang wenye ujau tua baror ye. Sempio je nak jemaah tiba le, biyo huma tu ni ada tinggal le le tiba le. Tini mata sepi tua le, tinggal pon ye susah le leh. Nasib bijar perita alam cisu tembar le, perita di alam me, minglasi ni ye lipse pasi sih.